လှုပ်ရှားတဲ့ activity လေးတစ်ခုပဲဖြစ်ပါတယ်ပေါ့နော်ဒီ series ဆိုလို့ရှိရင်ရှေ့တောင်တာကတူကနေပြီးတော့စတင်ခဲ့ပြီးတော့ရှေ့တောင်တာကတူစင်တာကဒီတဘာဝပတ်ဝန်းကျင်လူမှုဘဝတရားဝပြောရေးနဲ့ corporate များစီမံခန့်ခွဲရေးပေါ့နော် ESG နဲ့ရေရှည်တည်တံ့ခိုင်မြဲပြီးတော့ဟန်ချက်ညီတဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်အသိပညာပေးလုပ်ငန်းစဉ်တွေ ESG တို့နဲ့ဆက်လျင်ပြီးတော့စီစဉ်ဆောင်ရွက်လျက်ရှိနေပါတယ်ရေရှည်တည်တံ့ဖွံ့ဖြိုးတိုးတက်မှုအတွက်ပတ်မှုကူညီရာမှာအထူးပြုတဲ့ဒီအတိုင်းအမြံ agency အနေနဲ့ပေါ့နော်ဒီမြန်မာနိုင်ငံမှာရှိတဲ့စီးပွားရေးလုပ်ငန်းတွေကို corporate တာဝန်ယူမှုတွေနောက်တစ်ခါကျတော့ဒီရေရှည်တည်တံ့ခိုင်မြဲပြီးတော့ဟန်ချက်ညီတဲ့ဖွံ့ဖြိုးတိုးတက်မှုဆိုင်ရာမဟာဗျူဟာတွေကိုနိုင်ငံတကာစံနှုန်းနဲ့အညီရေးဆွဲဆောင်ရွက်ရမှာပတ်မှုကူညီနိုင်ရေးအတွက်ဆောင်ရွက်ပေးခဲ့ရှိနေပါတယ်ဒီရည်ရွယ်ချက်ကတော့မြန်မာကုမ္ပဏီတွေနဲ့အနေနဲ့ဒီ corporate လုပ်ငန်းတွေမှာပူးပေါင်းပါဝင်လာနိုင်ဖို့အတွက်ကိုဦးတည်ပြီးတော့ဆောင်ရွက်ပေးနေတာပဲဖြစ်ပါတယ်ဒီစပယ် webinar series ရာဆိုလို့ရှိရင် EG4ST project ရဲ့အောက်ကနေပြီးတော့စီစဉ်ဆောင်ရွက်ပေးနေတဲ့ project တစ်ခုပေါ့နော်အဓိကရည်ရွယ်ချက်ကတော့ဒီမြန်မာလူမှုအဖွဲ့အစည်းမှာ sustainable နဲ့ပတ်သက်တဲ့လေ့ကျင့်တွေဒါနဲ့ပတ်သက်တဲ့ culture တွေ ESG တွေဖွံ့ဖြိုးတိုးတက်လာဖို့အတွက်ရည်ရွယ်ပြီးတော့စီစဉ်ဆောင်ရွက်ပေးနေတာပဲဖြစ်ပါတယ်ဒီ sustainable literacy ဆိုတာကတော့ဒီလူမှုပတ်ဝန်းကျင်မှာပေါ့နော်ရေရှည်တည်တံ့ဖွံ့ဖြိုးရေးအတွက်ကိုလူတဦးတစ်ယောက်ချင်းစီကsustainable future အတွက်ကိုဆောင်ရွက်ပေးနေတဲ့စူးစမ်းနေတယ်ဆိုလို့ရှိရင်ဒါ sustainable literacy ရေရှည်တည်တံ့ဖွံ့ဖြိုးရေးနဲ့ပတ်သက်တဲ့အသိပညာရှိတယ်လို့ခေါ်ဆိုလို့ရတာပဲဖြစ်ပါတယ်ဟုတ်ဒီ EG4ST project ဆိုလို့ရှိရင် SDG ရဲ့ဒီ goals target 4.7 ဖြစ်တဲ့ quality education ရရှိဖို့ရယ်နောက်တစ်ခါကျတော့ဒီ target 12.8 ဖြစ်တဲ့ responsible consumption နဲ့ production ရဲ့နောက်ဆုံးတစ်ခုအနေနဲ့ကျတော့ target 30.3 ဖြစ်တဲ့ climate action တွေကိုအဓိကဦးတည်ပြီးတော့စီစဉ်ဆောင်ရွက်ပေးတာပဲဖြစ်ပါတယ်အခုလက်ရှိမှာတော့ပေါ့နော်ဒီ EG4SC project ကိုမြန်မာနိုင်ငံအတွင်းမှာဒီ webinar series တွေအနေနဲ့လက်ဆောင်ပြီးတော့ online သင်တန်းတွေပုံတွေposter တွေ podcast အစီအစဉ်တွေကို YouTube LinkedIn Facebook နဲ့ Instagram အစရှိတဲ့ဒီလူမှုကွန်ရက် platform တွေမှာအသုံးပြုပြီးတော့ပေါ့နော်ရေရှည်တည်တံ့ခိုင်မြဲရေးအတွက်ကိုစာတတ်မြောက်မှုကိုတုံ့ပြန်ဆောင်ရွက်နေတာပဲဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့ဒီ webinar လေးကိုပေါ့နော်ပူပေါင်းပါဝင်ပေးသွားမယ် guest speaker တွေနဲ့မိတ်ဆက်ပေးခင်မှာဒီနေ့ဒီပွဲလေးမှာ moderator အနေနဲ့စီစဉ်ဆောင်ရွက်ပေးသွားမယ်ကိုတေရှိုင်းအောင်နဲ့အရင်ဦးဆုံးလေးမိတ်ဆက်ပေးချင်ပါတယ်ကိုတေရှိုင်းအောင်ကကုလသမဂ္ဂစားနပ်ရိက္ခာနဲ့စိုက်ပျိုးရေးအဖွဲ့ရဲ့စီမံကိန်းမှာ trainer knowledge management specialist အနေနဲ့အစီအစဉ်ဆောင်ရွက်ခဲ့ပြီးတဲ့အတွေ့အကြုံရှိသူတဦးပဲဖြစ်ပါတယ်။ဒါအပြင်ပြင်သစ်နိုင်ငံအခြေစိုက် Cryo PDP company ရဲ့ corporate responsibility specialist အနေနဲ့လည်းဆောင်ရွက်ခဲ့ပြီးတော့ယခုလက်ရှိမှာဆိုလို့ရှိရင်ပေါ်တူဂီနိုင်ငံ University of Lisbon မှာ sustainability science နဲ့ Paragu ပွဲအတွက်ကိုသုတေသနလုပ်ငန်းတွေစီစဉ်ဆောင်ရွက်ပေးနေတာပဲဖြစ်ပါတယ်။ဒါအပြင်2019-2021ခုနှစ်မှာမြန်မာနိုင်ငံဆိုင်ရာအမေရိကန်တမတ်ကြီးရဲ့လူငယ်အတိုင်းပင်ကောင်စီအသင်းကောင်စီဝင်အနေနဲ့၎င်း2023ခုနှစ်မှာအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနရဲ့ YCL Professional Fellowship အနေနဲ့အမေရိကန်ပြည်ထောင်စုကို၎င်းတွားရောက်ခဲ့ပူတာပဲဖြစ်ပါတယ်ဒါအပြင်ဥရောပသမဂ္ဂရဲ့ Erasmus Mundus ပညာတော်သင်ကျောင်းသားဟောင်းတအုပ်ဖြစ်ပြီးတော့ပေါ်တူဂီနိုင်ငံဒီ Science Institute University of Porto ကနေပြီးတော့မဟာဘွဲ့ရရှိခဲ့ပါတယ်ဒါအပြင်ဒီအရှိပိုင်းမှာဆိုရင်လည်းရန်ကုန်တက္ကသိုလ်ကနေဇီဝဓာတုဗေဒမဟာဘွဲ့နဲ့နိုင်ငံတကာရေးရလေးလာရေးဘွဲ့လွန်ဒီပလိုမာတို့အသီးသီးရရှိခဲ့တာပဲဖြစ်ပါတယ်ဟုတ်ကဲ့moderator နဲ့လည်းမိတ်ဆက်ပြီးပြီဆိုတော့ဒီနေ့ရဲခေါင်းစဉ်ဖြစ်တဲ့ Finance and Sustainable Development ကိုဦးဆောင်ဆွေးနွေးပြီးတော့မှဆရာကိုဖိတ်ခေါ်ပေးချင်ပါတယ်ရှင်ဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါဟုတ်အဲ့တော့အားလုံးပဲဒီနေ့လာပေးကြတဲ့လူတွေကိုကျေးဇူးအများကြီးတင်ပါတယ်အဲ့တော့ကျွန်တော်တို့စပြီးတော့ပေါ့နော်ဒီຢာလေးစသွားမှာဒီနေ့ကျွန်တော်နဲ့အတူတွဲဘက်ပြီးတော့ဒီဆွေးနွေးပေးကြမယ်ဆရာမနှစ်ယောက်ကိုကျွန်တော်မိတ်ဆက်ပေးချင်ပါတယ်ကျွန်တော်ပထမဆုံးမိတ်ဆက်ပေးချင်တာတော့ဆရာမဒေါခင်တီတာထွေးပေါ့နော်ဆရာမဒေါခင်တီတာထွေးကိုဖိတ်ခေါ်ပါတယ်
ဆီယမဒေါခင်တီတာထွေးကဒီပြည်တွင်းမှာပေါ့နော်မြန်မာနိုင်ငံမှာဒါ NGO တွေ local NGO တွေနောက်ပြီးတော့ဒီ INGO တွေ UN agency တွေစတဲ့အဖွဲ့အစည်းအများကြီးမှာပေါ့နော်အဖွဲ့အစည်းမှာဒီဘဏ္ဍာရေးဆိုင်ရာစီမံခန့်ခွဲရေးတွေနောက်ပြီးတော့ဘဏ္ဍာရေးဆိုင်ရာလှုပ်ထုံးလုပ်နေမှုဝါဒအပိုင်းနိုင်ငံတကာဘဏ္ဍာရေးစံနှုန်းသတ်မှတ်ချက်တွေနဲ့ရေးဆွဲရေးတွေမှာဆောင်ရွက်လုပ်ကိုင်နေသူတွေရောဖြစ်ပါတယ်။ဆီယမကနောက်ပြီးတော့ဒီ finance officer technical finance support officer finance administration officer စသဖြင့်ပေါ့နော်ယာလူမျိုးမျိုးနဲ့ပြည်တွင်းမှာရှိတဲ့ NGO တွေမှာအများကြီးထမ်းဆောင်ခဲ့ပါတယ်ဆိုတော့ဆီယမကဒီ BSc Math အနေနဲ့ဘွဲရခဲ့ပြီးတော့diploma in finance accounting diploma in management accounting diploma in business accounting ACCA part 1စသဖြင့်ပေါ့နော်ဘဏ္ဍာရေးနဲ့ဆိုင်တဲ့သင်တန်းပေါင်းများစွာကိုလည်းတက်ရောက်ခဲ့မှုဖြစ်ပါတယ်ဆီယမကိုဖိတ်ခေါ်ပါတယ်ဒီနေ့အဲ့တော့ကျွန်တော်နောက်ထပ်ဆီယမတယောက်နဲ့မိတ်ဆက်ပေးခြင်းပါတယ်နောက်ဆီယမတယောက်ကတော့ဆီယမဒေါ်ဇင်ဝင်းထက်အောင်ဖြစ်ပါတယ်ဆီယမကိုဖိတ်ခေါ်ပါတယ်ဟုတ်ဆီယမဒေါ်စင်ဝင်းထောင်ကတော့ဒီပေါ်တူဂီနိုင်ငံလစ်ဘွန်မှာရှိတဲ့ University Institute of Lisbon ကနေပြီးတော့ပေါ့နော်ဒီ2023ခုနှစ်ကဒီMaster in Economic ကိုရရှိရတာဖြစ်ပါတယ်ဆီယမကဒီအင်္ဂလန်နိုင်ငံ Oxford Brookes University ကနေပြီးတော့လည်း BSc Honors ဘွဲ့နဲ့ဒီ Apply Accounting မှာပေါ့နော်ရရှိခဲ့ပါတယ်ဆီယမကသူ့ရဲ့မဟာဘွဲ့ကိုဒီ environmental economic နဲ့သက်ဆိုင်တဲ့ environmental service valuation နဲ့ပတ်သက်ပြီးတော့ရေးသားခဲ့တယ်လို့ဖြစ်ပါတယ်ဆီယမကယင်ပြည်တွင်းမှာရှိစဉ်ခါကလည်းဒီ private sector မှာရှိတဲ့ဒီ business တွေမှာပေါ့နော် finance professional တယောက်အနေနဲ့လှုပ်ဆောင်ခဲ့ပြီးတော့လက်ရှိမှာဆိုရင်လည်းဒီကမ္ဘာလုံးဆိုင်ရာစေတုတေသနအဖွဲ့အစည်းဖြစ်တဲ့ IQVIA ပေါ့နော်အဲ့မှာ financial analyst အနေနဲ့ဆောင်ရွက်နေတာဖြစ်ပါတယ်ဆိုတော့အားလုံးဖိတ်ခေါ်ပါတယ်နော်ဒီနေ့ဟုတ်ဆိုတော့ကျွန်တော်တို့ဒီနေ့ဆွေးနွေးပွဲလေးကိုစကြအောင်ပေါ့နော်အဲ့ဒါဆိုရင်ဟုတ်အဲ့တော့ပထမဆုံးအနေနဲ့ပေါ့နော်ကျွန်တော်ဒီနေ့ဆွေးနွေးပွဲစတဲ့အချိန်မှာကျွန်တော်ဆီယမကျွန်တော်ဆီယမဇင်ဝင်းထားကိုမေးချင်ပါတယ်ပေါ့နော်ပထမဆုံးအနေနဲ့ပေါ့နော်ဟုတ်ဆိုတော့ဒီ sustainable finance ရဲ့ key principle ပေါ့နော်အဲ့ဒါတွေကဘာတွေဖြစ်မလဲဆီယမစပြီးတော့ဆွေးနွေးပြပါဟုတ်ကဲ့အခုတက်ရောက်လာတဲ့လူအကုန်လုံးလည်းကျေးဇူးတင်ပါတယ်sustainable finance ဆိုတာပေါ့နော်ဒီရေရှည်ဒီကန်းခိုင်မြဲရေးအတွက်ဘဏ္ဍာရေးစီမံခန့်ခွဲမှုပေါ့နော်ပုံမှန်အဖြစ်တော့ဒီလူဟိုပေါ့နော်ယင်းနှိမ့်နှုံတဲ့သူတွေကငွေကြေးကိုယင်းနှိမ့်နှုံကြတဲ့အခါမှာဘယ်လောက်ရင်းမလဲဘယ်လောက်ပြန်ရမလဲဆိုတော့ဒီငွေကြေးနဲ့ပတ်သက်တဲ့ဥစ္စာတစ်ခုကိုပဲကြည့်ကြရပါတော့ဒီ sustainable finance မှာကြတော့ကိုပတ်စံထည့်လိုက်တဲ့အချိန်မှာဒီပတ်စံဒီလောက်တဲ့ပေါ့နော်ဒီစီမံကိန်းတွေကတဘာဝပတ်ဝန်းကျင်လူမှုအဖွဲ့အစည်းပြီးလို့ဆိုရင်ဒီအုပ်ချုပ်ရေးပေါ့နော်အုပ်ချုပ်ရေးဆိုတာဒီဖွဲ့စည်းရဲ့အုပ်ချုပ်ရေးပေါ့နော်ဒါကြီးပေါ့ဘလို့အကျိုးသက်ရောက်မှုရှိလဲဆိုတာကိုပါထည့်စဉ်းစားပြီးတော့ဒီဆုံးဖြတ်ချက်ချတာကိုဒါ sustainable finance ပေါ့နော်ပြီးတော့ဒီရေရှည်မှာဒီလောက်တဲ့စီမံကိန်းတွေကဘလောက်ရေရှည်မှာဘလို့တန်ဖိုးတက်လာမလဲပေါ့နော်ပြီးလို့ဆိုရင်ဒီလောက်တဲ့စီမံကိန်းတွေကြောင့်ဘာတွေပြီးလို့ဆိုရင်ဒီငွေကြေးကိုထည့်ဝင်တဲ့အခါမှာဟိုပုံမှန်အဖြစ်တော့ပြန်ရမယ့်အမြတ်ကိုတိုင်းတာတဲ့နေရာမှာဘယ်လောက်ထိ risk ရှိလဲပေါ့နော်ဘယ်လောက်အနည်းညားလဲဒါမျိုးတိုက်တာကြရပေါ့နော်အဲ့လိုအပြင်များတဲ့ကျွန်တော်ပုံမှန်အဖြစ်ကတော့ဘယ်လောက်ပြန်ရှုံးနိုင်လဲပေါ့နော်ဒီဈေးကွက်မကောင်းရင်ဘယ်လောက်ပြန်ရှုံးနိုင်လဲတော့ပဲတွေးကြတယ်ဒါပေမဲ့ဒီမှာကျတော့ဒီတဘာပတ်ဝန်းကျင်နဲ့ဆိုင်တဲ့ဟာတွေပါဘယ်လောက်ထိရုပ်ရော့သွားမလဲဒါတွေကို risk အနေနဲ့ထည့်ပြီးစဉ်းစားပြီးတော့မှဒါကိုဆုံးဖြတ်ချက်ချတာကို sustainable finance လို့ခေါ်ပါတယ်ဟုတ်ကဲ့ပါဆရာမဟုတ်ကျေးဇူးတင်ပါတယ်အခုလိုမျိုးဒီ sustainable finance နဲ့ပတ်သက်ပြီးတော့မိတ်ဆက်ပြီးတော့တခြားပေါ့နော်ဟုတ်ဒီခါကျွန်တော်ဆရာမတီတာကိုမေးချင်ပါတယ်ဟုတ်ဆရာမတီတာကိုကျွန်တော်မေးချင်တာကကြတော့ဒီ sustainable finance ပေါ့နော် sustainable finance ကဆရာမဇင်ကတော့ဒီ business perspective ကိုပို့ပြီးတော့အားစိုက်ပြီးတော့သူအဲ့ဘက်ကနေအထိပ္ပယ်ဖွင့်သွားတယ်ပေါ့နော်ဆရာမကကျွန်တော်မေးချင်တာကကြတော့ကျွန်တော်တို့ဒီ non profit sector အနေနဲ့ဆိုရင်ရော sustainable finance ကိုဘယ်လိုမျိုးအထိပ္ပယ်လေးဖွင့်ချင်မလဲဟုတ်ကဲ့ပါအခုဒီ sustainable finance အကြောင်းလေးကိုမရှင်းပေးခင်ပေါ့နော်ကျွန်တော်ကိုဒီဆွေးနွေးပွဲလေးမှာဒီ guest speaker အနေနဲ့ဒီခေါ်ပေးတဲ့ဆရာတင်ရှိုင်းအောင်ကတူတွဲဆွေးနွေးမဲ့ဆရာမကိုပေါ့နော်တယောက်တဲ့ကျွန်တော်တို့ participant
နေရောကျွန်မအရင်ဆုံးကျေးဇူးတင်ကြောင်းလေးပြောချင်ပါတယ်ကျွန်မကတော့ပေါ့နော်ကျွန်မရဲ့ဒီစုစုပေါင်း background တွေကလည်းတော်တော်များများကတော့ကျွန်မကဒီ non profit sector တွေမှာပဲတောက်လျှောက်လုပ်ခဲ့တယ်ပေါ့နော် design map လုပ်ခဲ့တယ်အဲ့ဒီအတွက်ကျွန်မကတော့ဒီ non profit ဖြစ်တဲ့အတွက်ကျွန်မတို့ရဲ့ non profit sector ကဏ္ဍမှာပဲကျွန်မတော့ပို့ပြီးတော့နည်းနည်းပို့ပြီး family အကျွမ်းတက်ဝင်ပို့ဖြစ်တယ်ပေါ့နော်ဒီ sustainable finance ကအခုပေါ့နော်အခုမြန်မာနိုင်ငံပေါ့နော်လက်ရှိကျွန်မကလည်းမြန်မာပြည်မှာပဲအလုပ်လုပ်နေတဲ့အတွက်မြန်မာပြည် situation လက်ရှိနဲ့ဆိုလို့ရှိရင်ပို့ပြီးတော့တောင်မှပေါ့နော်ဒီယင်းဒီကျွမ်းဝင်နေပို့ပြီးလို့ရှိဒီ sustainable finance ကပို့ပြီးတော့လိုအပ်နေတယ်ပေါ့ဘာလို့လဲဆိုတော့အခုကျမတို့ဆိုလို့ရှိကျမဆိုလက်ရှိဒီ INGO တခုမှအလုံးလုံးနေရပေါ့နော်အလုံးလုံးနေတဲ့အတွက်ကျမတို့ကအခုကျမတို့ကဒီ CSO တို့ CPO တို့အဖွဲ့လေးတွေနဲ့တွဲလုပ်တဲ့အခါမှာလဲကျမတို့ကဒီ sustainable finance ဖြစ်ဖို့စာအတွက်ကျမတို့ကအများကြီးထည့်သွင်းစဉ်းစားရပြီဥပမာပေါ့နော်ကျမတို့ကဒီကျမတို့ funding တွေဒီများသောအားဖြင့်ကျမတို့ကဒိုနာစီရလာတဲ့ပတ်စံတွေကိုအလုပ်လုပ်ရတာဖြစ်တဲ့အတွက်ပို့ပြီးတော့အသေးစိတ်ဂရုစိုက်ရတယ်ပေါ့နော်ကျမတို့ဒီ project ကြီးလှုပ်ဆောင်မှုစာအတွက်ခုနကဆရာမဆွေးနွေးသလိုပဲဘာ risk တွေရှိလဲပေါ့နော်ကျမတို့ financial risk analysis ဆိုပြီးတော့ကျမတို့မှတ်နက်ကလောက်ကစပြီးလို့ရှိရင်ကျမတို့ project မလုပ်ခင်မှာစပြီးလို့ရှိရင် assessment လုပ်တယ်ပေါ့နော်ဒီဘက် data ခန့်မှာရှိတဲ့ကျမတို့ဒီဝန်ထမ်းတွေနဲ့ပါဝင်ပြီးလို့ရှိရင်ကျမတို့ဒီ financial risk analysis ဆိုပြီးလို့ရှိရင်တရက်အချိန်ပေးပြီးတော့ကျမတို့အဲ့ဒါတွေကိုဆွေးနွေးတယ်ပေါ့ဆိုတော့ဒီ project ကြီးကပြီးမြောက်အောင်လုပ်နိုင်မလားဒီအခြေအနေမှာဒီဟာကြီးလုပ်တဲ့အတွက်ကျမတို့စိုးကျိုးတွေကဘာတွေဖြစ်မလဲကောင်းကျိုးတွေကဘာတွေဖြစ်မလဲပေါ့နော်ကျမတို့အဲ့ဒီခါမှာကျမတို့ median တို့ low တို့ကျမတို့ height တို့ဆိုပြီးတော့ကျမတို့ ranking လေးတွေပေးတယ်တစ်ချက်ချင်းစီမှာပေါ့နော်လိုက်ပြီးတော့အဲ့ဒီမှာကျမတို့က median တို့ကျမတို့က low တို့ဆိုလို့ရှိရင်ကျမတို့ကဆက်လုပ်တယ်ဒီ project ကိုပေါ့နော်မဟုတ်ဘူးသူရဲ့ risk ကတော့လုံးဝ high saturation ဆိုလို့ရှိရင်တော့ကျမတို့ကအဲ့ဒီအဖွဲ့လေးကိုကျမတို့ကလောလောဆယ်ခဏနားထားလိုက်တယ်ဒီ saturation မှာကျမတို့တွေဒီ funny တွေကသူရဲ့ကျမတို့သတ်မှတ်ထားတဲ့ goal တွေနဲ့ကျမတို့ target တွေနဲ့မပြည့်မီနိုင်လောက်ဘူးလို့ထင်ပြီးလို့ရှိရင်ကျမတို့အခုနောက်ပိုင်းဒီ sustainable finance အနေနဲ့စဉ်းစားလာတာတော့ကျမတို့ကဒီအချက်လေးရှိတယ်ပေါ့နော်ခုနကဆရာမဆွေးနွေးသလိုပဲအခုလိုပဲဒီကျမတို့ဒီ carbon short ချရေးတွေပေါ့နော်အခုဆိုတော်တော်များများမှလည်းကျမတို့ဆို email တွေပို့လိုက်ပြီးဆိုရင်ကိုအောက်မှာကိုဟို print တွေမလိုအပ်ဘဲနဲ့ကျမတို့ print တွေမထုတ်ကြဖို့တော်တော်များများကိုကျမတို့အခုဆိုရင် system တွေလည်းချိန်နေကျမတို့ paper work လုပ်ကနေပြီးလို့ရှိရင်တော်တော်များများကျမတို့အခု paper work လုပ်တွေကိုလည်း short ချပြီးတော့ကျမတို့ software တွေသုံးနေပေါ့နော်စသည်ဖြင့်ကျမတို့ဘက်ကတော့အများကြီးဒီလိုချိန်ချက်တွေတဲ့ဟိုအမြင့်အစွန်းရတဲ့အဖွဲ့မဟုတ်တာဖြစ်တဲ့အတွက်အမြင့်အစွန်းကိုတော့မရည်ရွယ်ဘူးဒါပေမဲ့ကျမတို့ဘက်ကတော့လုံနိုင်သမျှတွေကတော့ဒီဟာတွေကိုကျမတို့ထည့်သွင်းပြီးတော့ဆောင်ရွက်နေပါတယ်လို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ဒါဆိုဆရာမတို့နှစ်ယောက်ပြောသွားတဲ့အချက်ကအဓိကတော့ဆရာမစင်ပြောသွားတာကတော့ဒီ sustainable finance အနေနဲ့ပေါ့နော်ဒါကိုယ့်ရဲ့စီးပွားရေးတစ်ခုဟိုလုပ်တဲ့နေရာမှာအကျိုးမြတ်တစ်ခုတည်းကိုမဟုတ်ဘဲနဲ့ကိုယ့်အတွက်လည်းအကျိုးမြတ်လည်းရှိရမယ်တစ်ဖက်မှာလည်းဒီကိုလုပ်တဲ့အကျိုးမြတ်ကြောင့်မလို့သဘာဝပတ်ဝန်းကျင်ကိုထိခိုက်မှုလျော့နေအောင်လုပ်မယ်တကယ်၍ကိုကြောင့်မလို့ထိခိုက်ခဲ့တာရှိတယ်ဆိုရင်ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးပြန်ပြီးတော့ပံ့ပိုးမလဲပေါ့နော်ဒီလိုရှုကြောင့်အဓိကပြီးတော့သွားတယ်ပေါ့ဆရာမတီတာပြောသွားတာတော့ဆရာမတီတာပြောသွားတဲ့အပိုင်းကတော့ဒီအဖွဲ့အစည်းတွေပေါ့နော်ကျွန်တော်တို့ဒီ non profit sector မှာတော့ဒီအကျိုးမြတ်ကိုမစဉ်းစားဘူးတိုးတော့ဘာကိုစဉ်းစားလဲဆိုတော့ဒီလိုမျိုးကိုယ့်ဘက်ကလုပ်နေတဲ့ project ကြီးအကြောင်းမလို့ဒီကိုယ့်ရဲ့ beneficiary target အုပ်စုတွေမှာအကျိုးရှိလားဒါကိုချိန်ပြီးတော့လဲဒါဆရာမတို့ရဲ့ guideline တွေနဲ့ပတ်သက်ပြီးတော့ကိုက်ညီမှုမရှိဘူးနောက်ပြောလို့မျိုးပြန်ပြီးတော့ evaluate လုပ်တဲ့နေရာမှာ project ကိုရက်တာတွေဆက်သွားတာတွေရှိရပေါ့နော်တစ်ဖက်မှာကျတော့လဲဒီကိုကသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးကို target ထားတဲ့ project ဖြစ်ခြင်းဖြစ်မယ်မဟုတ်ချင်လည်းမဟုတ်ဘူးပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ကိုယ့်ရဲ့လှုပ်ဆောင်မှုကနေပြီးတော့ဒီသဘာဝပတ်ဝန်းကျင်ထိခိုက်မှုကိုတက်ရောက်မှုနေပါအောင်အထူးသဖြင့်ခုနပြောသလိုမျိုး awareness raising ပေါ့နော်ကိုယ့်ရဲ့ဒီလုပ်ငန်းခွင်ကိုယ့်ရဲ့ရုံးထဲမှာပဲဖြစ်ဖြစ်ကိုယ့်ရဲ့လုပ်ငန်းခွင်မှာပဲဖြစ်ဖြစ်ကိုကဒီတခြားအဖွဲ့အစည်းတွေနဲ့ဆက်သွယ်ရတဲ့နေရာမှာပဲဖြစ်ဖြစ်ပေါ့နော်ဒါတွေကိုကျွန်တော်တို့ထည့်ပြီးစဉ်းစားတယ်ဆိုတဲ့အပိုင်းတွေကိုကျွန်တော်တို့သိလိုက်ရပါတယ်ပေါ့နော်ဆိုတဲ့အခါကျတော့ကျွန်တော်ဒီနေ့ထပ်ပြီးတော့ပေါ့နော်ဆရာမစင်ကိုကျွန်တော်မေးချင်တယ်အခုကြာကျွန်တော်တို့ဒီနိုင်ငံတကာမှာပေါ့နော်ကျွန်တော်မြန်မာပြည်မှာတော့အရင်ခေတ်မစားသေးဘူးပေါ့ဒီခေါင်းစဉ်တွေကဒါပေမဲ့နိုင်ငံတကာမှာကျွန်တော်တို့ဘာကိုထည့်ပြီးတော့စဉ်းစားလဲဆိုတော့ဒီ green bond ပေါ့နော်အခုနိုင်ငံတကာမှာရှိတဲ့ဒီသဘာဝပတ်ဝန်းကျင်ထိန်းသိမ်းတဲ့ project တွေဆိုပဲဖြစ်ဖြစ်ဒါစီးပွားရေးလုပ်ငန်းစုတွေပေါ့ခုနကျွန်တော်တို့ဒီဆွေးနွေးပွဲမစခင်မှာကျွန်တော်တို့ဖွင့်ပြခဲ့တဲ့ဟာလေးရှိရပေါ့နော်ဒီ Apple ကအကြောင်းလေးပေါ့နော်ဒါအခုဆိုရင်ဒီ business တွေကဒီ Apple ကအပါဝင်တခြားဒီ business တွေပေါ့နော် global business တွေရောဒါအလဲအလက်ရှိအရေးစားတွေရောဒီ SME တွေအစားပေါ့နော်အကုန်လုံးကကျွန်တော်တို့ဒီစဉ်းစားတဲ့နေရာမှာကျွန်တော်တို့နိုင်ငံတကာမှာဒီ green bond ပေါ့နော် green bond ကထည့်ပြီးတော့စဉ်းစားလာတယ်ပေါ့နော်ဆိုတော့ကျွန်တော်ဆရာမကိုမေးချင်တာကဒီ sustainable investment နဲ့ green bond ပေါ့နော်ဒီဟာနဲ့ပတ်သက်ပြီးတော့ဆရာမနည်းနည်းလောက်ကျွန်တော်တို့ဒီမြန်မာပြည်ကလူတွေကိုလည်းမိတ်ဆက်ပေးပါဦး
ဟုတ်ကဲ့မြန်မာနိုင်ငံမှာကြတော့ဒီ financial market ဆိုတဲ့ဟာမျိုး stock exchange ပေါ့နော်ဒါမျိုးမရှိဘူးပေါ့နော်ဒါပေမဲ့အဓိကကတော့ဒီ financial market ဆိုတဲ့အဓိကရည်ရွယ်ချက်ကတော့ဒီရင်းနှီးမြှုပ်နှံမှုတဲ့သူတွေအကုန်လုံးပေါ့နော်လူတွေကိုဒီတနေရာမှာပဲဒီ market ဒီဈေးကွက်တစ်ခုမှာတွေးဆောင်စေပြီးတော့သူတို့ကရင်းနှီးမြှုပ်နှံခြင်းနဲ့စီးပွားရေးကိုရွေးချယ်ပြီးသူတို့ဝယ်တယ်ပေါ့နော် stock ဝယ်တာပဲဖြစ်ဖြစ်ဒီငွေချေးစာချုပ် bond ဆိုတာကြတော့ငွေချေးစာချုပ်ပေါ့နော်သူကကြတော့ stock exchange နဲ့မတူတာကြောင့် bond ကကြတော့သူ10နှစ်ဒါမှမဟုတ်15နှစ်အဲ့လိုမျိုးအချိန်သတ်မှတ်ချက်တစ်ခုရှိတယ်အဲ့အချိန်ပြည့်တော့မှပတ်စံကိုပြန်ရတယ်ဒါပေမဲ့ပတ်စံပြန်ရတဲ့အချိန်မှာသူတို့သတ်မှတ်ပေးမယ်ဆိုပြီးသတ်မှတ်ထားတဲ့ percentage တစ်ခုပေါ့နော်အမြတ်အစွန်းတစ်ခုကိုပြန်ပေးရပေါ့နော်အဲ့အခါမှာယင်းနှိမ့်မြုံတဲ့သူတွေကတော့ကြတော့အခုဆိုရင်ပို့ပြီးအမြတ်အစွန်းရတဲ့ဟာကိုယင်းနှိမ့်မြုံနှံခြင်းကြရပေါ့နော်ဒါပေမဲ့ဒါပေမဲ့အခုနောက်ပိုင်းကျတော့ဒီ sustainability ကိုအများကြီးထည့်သွင်းစဉ်းစားလာတယ်အခု EU မှာဆိုလဲဒီဥရောပသမဂ္ဂကနေပြီးတော့ဒီ company သူတို့ဒီ financial market မှာရှိတဲ့ company တွေအကုန်လုံးကိုsustainability ရေရှည်တည်တံ့ခိုင်မြဲမှုနဲ့ပတ်သက်တဲ့သတင်းအချက်အလက်တွေကိုထုတ်ဖော်ပြီးတော့အစီရင်ခံတင်ပြဖို့အတွက်ကိုဒါသတ်မှတ်ထားရပါတော့ဒီစီမင်းရအောင်အဲ့လိုဆိုတော့ဒီ company တွေကဒီဘက်အပိုင်းကိုအသားပေးလာကြတယ်အဲ့ထဲမှာဒီ sustainable bond ပေါ့နော်ဒီရေရှည်တည်တံ့ခိုင်မြဲတဲ့ပတ်သက်တဲ့ဒီငွေကြေးစာချုပ်တွေရဲ့အစု share ပေါ့နော်ပို့ပြီးတော့တိုးလာတယ်ဥပမာဒီ green bond ပေါ့နော်ကိုဆရာတင်ရှားပြောသွားတယ် green bond ဆိုရင်ကြတော့2023ခုနှစ်မှာကမ္ဘာပေါ်မှာရှိတဲ့ဒီငွေကြေးစာချုပ်တွေကိုရောင်းဝယ်တဲ့ထဲမှာ14%ကနေ16%အထိနေရာယူလာတယ်ပေါ့နော်ဒါတော်တော်များတဲ့ဟာပေါ့နော်ဒေါ်လာနဲ့ပတ်သက်လို့ဆိုရင်1 trillionထပ်ပို့တယ်ပေါ့နော်အဲ့လိုဆိုတော့ဒီ green bond sustainability bond မှာsustainable bond မှာ3မျိုးရှိရပေါ့နော်sustainability bond social bond green bond ပေါ့နော်ဒီထဲမှာ sustainability bond ကကြာတော့ company တွေကဒီ sustainable standard နဲ့ညီရဆိုရင်တို့ကထုတ်ရောင်းခွင့်ရတဲ့ bond ပေါ့နော်ပြီးတော့ social bond ကကြာတော့ဒီလူမှုဝင်ခြင်းနဲ့သက်ဆိုင်တဲ့နေရာမှာပြန်ပြီးရင်းနှီးမြှုပ်နှံမှုအတွက်အသုံးပြုရ bond ပေါ့နော် green bond ကကြာတော့ထူးခြားတယ်သူကကြာတော့ဒီရလာတဲ့ရင်းနှီးမြှုပ်နှံတဲ့လူတွေထည့်ဝင်လိုက်တဲ့ငွေကြေးတွေကိုတဘာပတ်ဝန်းကျင်ပြီးရင်ဒီpositive impact ဖြစ်မဲ့စီမံကိန်းတွေမှာပဲအသုံးပြုရဥပမာရေတန်းပြန်လောက်တဲ့စက်ရုံတို့ပြီးလို့ဆိုရင်ဒါလေစွမ်းအားတို့နေစွမ်းအားတို့ဒီလိုမျိုးဒီ positive ပဲဖြစ်မဲ့ဟာမှာပြန်ပြီးအသုံးပြုရပါတော့ဟုတ်အဲ့ဒါ green bond ပါဟုတ်ပြီးတော့ပေါ့နော်ဒီ sustainable investment ကကြတော့ဒီလိုရင်းနှီးမြှုပ်နှံတဲ့သူတွေကဒီလိုသူတို့ရွေးချယ်တဲ့ပေါ့နော်ဒီစီမံကိန်းစီးပွားရေးပေါ့နော်ဒီသူတို့ရင်းနှီးမြှုပ်နှံတဲ့စီးပွားရေးကိုရွေးချယ်ပို့ပြီး sustainable ဖြစ်တဲ့ဥစ္စာကိုရွေးချယ်ခြင်းအပြင် company တွေကိုလည်းဒီ sustainable နဲ့ပတ်သက်တဲ့အလေးအထားကိုပို့ပြီးတော့ဂရုစိုက်ဖို့အတွက်တွန်းအားပေးသလိုလည်းဖြစ်တာပေါ့နော်ဘာလို့လဲဆိုတော့ဒီ sustainable ပတ်သက်တဲ့ခါမှာနာမည်ဆိုးနဲ့ထွက်လာပြီးဆိုရင်ဒီစားသုံးသူကအစားရင်းနှီးမြှုပ်နှံနေတာတွေရောင်းအားကြတာတွေဒါမျိုးဖြစ်နိုင်တဲ့အခါကျတော့ဒီ sustainable ပတ်သက်ပြီးတော့ဒီဒါကိုပို့ပြီးတော့အလေးထားပြီးတော့ရင်းနှီးမြှုပ်နှံတဲ့အခါမှာဒါဒီရေရှည်ဒီတက်မှုကိုပို့ပြီးအားပေးရရောက်တယ်ပေါ့ဟုတ်ဟုတ်ကဲ့ပါဆရာမဟုတ်ကျွန်တော်တို့ဒီမြန်မာပြည်မှာပေါ့နော်ဒီကျွန်တော်တို့ရန်ကုန် stock exchange တော့ YSH တော့ရှိရပေါ့နော်ဒါပေမဲ့ကျွန်တော်တို့ YSH ပေါ့နော် YSH ကအရင်ကြီးမဖွံ့ဖြိုးသေးဘူးကျွန်တော်သိသလောက်ဆိုရင် company 10ခုတော့မပြည့်သေးဘူးပေါ့နော်နောက်တစ်ခါကျွန်တော်တို့ဒီ finalist မဟုတ်ဘဲနဲ့ဒီဘယ်လိုခေါ်မလဲ preliminary list မှာပါတဲ့ company တွေလည်းရှိသေးတယ်ပေါ့နော်ဆိုပေမဲ့ကျွန်တော်တို့ဒီမှာကဒီ financial market ကဒီကျွန်တော်တို့ဒီ stock market ကြီးကအရင်မဖွံ့ဖြိုးသေးဘူးလူတွေမှာဆိုလဲကျွန်တော်တို့ကပို့ပြီးတော့အဓိကတစ်ခုခု investment လုပ်ချင်တယ်ဆိုရင်အိမ်ဝယ်တယ်မြေဝယ်တယ်ပေါ့နော် assets ဝယ်တာကိုပဲကျွန်တော်တို့ကအဓိကသွားကြရပေါ့နော်အဲ့တော့ဒီ financial market အရင်မဖွံ့ဖြိုးသေးတဲ့နိုင်ငံမှာဒီ green bond လို့ဟာမျိုးကတော့ကျွန်တော်တို့နည်းနည်းတော့အချိန်တစ်ခုတော့စောင့်အောင်ပါပေါ့နော်ကျွန်တော်တို့ဒီအပိုင်းလေးကိုတစ်ချက်ကျွန်တော်တို့မိတ်ဆက်ပြီးတဲ့အခါမှာကျွန်တော်တို့ဆီယာမတီတာကိုကျွန်တော်မေးချင်တယ်ပေါ့နော်ဆီယာမတီတာကိုမေးချင်တာကကြတော့ကျွန်တော်တို့ကခုနဆီယာမတို့ဒီဆီယာမဇင်တို့ကတော့ပြောသွားတယ်ပေါ့နော်ဒီ business perspective ကနေအဓိကဆွေးနွေးသွားတဲ့ခါကျတော့ကျွန်တော်တို့ဒီ non profit sector ကြတော့ကျွန်တော်တို့ကအကျိုးမြတ်ကိုမစဉ်းစားဘူးတိုးတော့ကျွန်တော်တို့ကဘာကိုစဉ်းစားလဲဆိုတော့ sustainable development ပေါ့နော် sustainable development ကျွန်တော်တို့မြန်မာနိုင်ငံမှာဆိုလဲကျွန်တော်တို့ဒီ sustainable development နဲ့ပတ်သက်ပြီးတော့ဒီမြန်မာ sustainable development plan ဆိုပြီးတော့ရှိရပေါ့နော်ရေးဆွဲထားခဲ့တာဆိုတော့တခါကျွန်တော်စင်တာကပဲပြီးခဲ့တဲ့ရပ်ပိုင်းကပဲကျွန်တော်တို့ထုတ်ထားသေးရတယ်ရှိသေးတယ်ပေါ့နော် sustainable development နဲ့ပတ်သက်ပြီးတော့ကျွန်တော်တို့နိုင်ငံအလိုက်
ပေါ့နော်ကျွန်တော် ASEAN မှာဆိုရင်ကျွန်တော်တို့ကလက်ရှိနံပါတ်10ဖြစ်နေတယ်ပေါ့နော်ကျွန်တော်တို့နိုင်ငံကဒီ Sustainable Development Goals ရဲ့60%ပဲအောင်မြင်နေတယ်ပေါ့နော်ဆိုတဲ့အခါကျတော့ကျွန်တော်တို့အလုပ်အများကြီးလုပ်ဖို့လိုတာကိုညွှန်ကြနေတာပေါ့10နိုင်ငံမှာနံပါတ်10ဆိုတော့လေဆိုတော့ကျွန်တော်ဆီယမကိုမေးချင်တာကဒီ non profit sector အနေနဲ့ကြတော့ Sustainable Development Goal ပေါ့နော်ဒီ SDG နဲ့ပတ်သက်ပြီးတော့တိုးတက်လာအောင်လှုပ်ဆောင်တဲ့အပိုင်းမှာဘယ်လိုမျိုးထည့်သွင်းစဉ်းစားလဲပေါ့နော်အဲ့ဒါဒီ non profit sector ရဲ့ရှုထောင့်ပေါ့နော်အဲ့ဒါလေးကိုတစ်ချက်လောက်ဆွေးနွေးပြပါဦးဒီမှာတော့ပေါ့နော်တော်တော်များများကျွန်တော်တို့ကဒီ non profit sector မှာလည်းဒါပေမဲ့အခုအရင်ပြီးခဲ့တဲ့နှစ်ပိုင်းလောက်ထိပေါ့နော်ကျွန်တော်တို့ကဒီ non profit sector အောက်မှာကျွန်တော်တို့တွေ SME လုပ်ငန်းစုတွေရှိတယ်ပေါ့နော် SME လုပ်ငန်းစုမှာဆိုရင်ကျွန်တော်တို့ဒီ micro finance တွေပါတယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီ community ကိုပတ်စံပေးပြီးတော့ revolving fund ပေါ့နော်သူတို့တွေကပြန်သုံးနေဒီပတ်စံကိုပဲကျွန်တော်တို့ long term သုံးလို့ရအောင်ပဲဟိုအတိုးငွေကြေးလေးတစ်ခုလေးနဲ့ထားပြီးတော့လက်ပတ်ပြီးတော့သုံးတဲ့ funding တွေရှိတယ်ပေါ့နော်ကျွန်တော်တို့ဒီငွေကြေးတွေကတော့ကျွန်တော်တို့သိချတယ်ဒါကတော့ဒီ long term development ဖြစ်တယ်အခု long term ဒီ sustainable finance attach ရတယ်ပေါ့အဲ့လိုမဟုတ်ဘူးကျွန်တော်တို့အခုလုပ်နေတဲ့ project လေးတွေကတော့ကျွန်တော်ကတော့တတ်မှတ်တဲ့ limitation နဲ့ကျွန်တော်တို့ကရေတိုသွားတဲ့ project လေးတွေလည်းရှိတယ်ပေါ့ရေတိုသွားတဲ့ project လေးတွေမှာလည်းကျွန်တော်တို့ကများသောအားဖြင့်ပေါ့နော်ရေတိုသွားတဲ့ project ကတော့သူ့ရဲ့ fund ကိုသူကဒီတစ်နှစ်ပဲပေးလိုက်တယ်6လပဲပေးလိုက်တယ်ဆိုတော့ကျွန်တော်တို့ကဒီ6လတစ်နှစ်အတွင်းမှာတော့အလုပ်ရပါမယ်အခုနောက်ပိုင်းမှာကျွန်တော်တို့ကဘာတွေကိုထည့်သွင်းစဉ်းစားလာလဲဆိုလို့ရှိရင်ခုနကပြောတဲ့ဒီ evaluation activity တို့ဒီ follow up activity တို့ monitoring activity တို့တွေမှာကျွန်တော်တို့ဒီ budget ရွေးဆဲတဲ့အခါမှာတစ်ခါတည်းရေးဆွဲခဲ့တယ်ပေါ့နော်ဟို donor စီကနေဒီ budget လေးတွေရအောင်ပေါ့နော်ဒီ evaluate လုပ်တာပေါ့နော်ပြီးသွားတဲ့ခါကျရင်ဒီ project အနေနဲ့ဘယ်လောက်ထိအောင်မြင်မှုရလဲဆိုပါဆိုကျွန်တော်တို့ကဒီ awareness raising လုပ်တယ်ဆိုလို့ရှိရင်လည်းတကယ် awareness ကရရဲ့လားဆို before after ကိုကျွန်တော်တို့ပြန်လုပ်ရအောင်ဆိုပြီးတော့ကျွန်တော်တို့အဲ့လိုမျိုး evaluation plan လေးတွေထည့်တယ် evaluation plan နဲ့ပတ်သက်တဲ့ကျွန်တော်တို့ budget တွေထည့်တယ်အဲ့လိုပဲဟို monitoring ဆိုလို့ရှိရင်လည်းပို့ပြီးလို့ရှိရင်ကျွန်တော်တို့ဇောင်းပေးပြီးတော့ပေါ့နော်ဘယ်လိုလုပ်လို့ရလဲအဲ့လိုမလုပ်ဘဲနဲ့ဒီ project ကတော့ဒီနှစ်မှပြီးသွားပြီမဲ့နောက်နှစ်ဒီလိုအချိန်လောက်မှများ follow up activity နဲ့လုပ်လို့ရတဲ့ activity လေးတွေရောဘာတွေလုပ်နိုင်လဲဆိုတဲ့ပုံစံမျိုးတွေနဲ့ကျွန်တော်တို့ထည့်သွင်းပြီးလို့ရှိရင်စဉ်းစားတာရှိတယ်ပေါ့ပြီးလို့ရှိရင်နောက်တစ်ချက်ကတော့ပေါ့နော်ကျွန်တော်တို့ကအခုဘယ်လိုတွေထည့်ပြီးတော့ပို့ပြီးတော့ဒီ NGO တွေကပို့ပြီးတော့အချိန်အဟုန်မြင့်ပို့ပြီးတော့လှုပ်ဆောင်ကြလဲဆိုရင်ပေါ့နော်ဟိုကျွန်တော်တို့ကဥတီတာတော့ကျွန်တော်တို့ရဲ့ targeted group ဒီ community တို့ beneficiary တို့ရှိပေမဲ့ကျွန်တော်တို့ကအခုအဲ့ဒါထက်ပို့ပြီးတော့တဆင့်တက်လာတာဟို access to finance တို့ access to human resource access to technology ပေါ့နော်ကျွန်တော်တို့ကအခုကျွန်တော်တို့လက်တွဲလုပ်မဲ့ partner တွေလက်တွဲလုပ်မဲ့အဖွဲ့တွေမှာလည်းသူတို့ကလိုအပ်တဲ့ capacity တွေရှိရဲကျွန်တော်တို့သူတို့ capacity တွေအရင်ဆုံးဖြည့်ပေးတယ်ပေါ့နော်အခုလိုပဲကျွန်တော်ဤပညာဆိုင်ရာသင်တန်းတွေပေးတယ်ကျွန်တော်တို့အခုတည်း digital trading တွေပါတယ်ဆိုလို့ရှိလဲကျမတို့ထောက်ပံ့ပေးတယ်ပေါ့နော်ကျမတို့အဲ့လိုအပိုင်းတွေမှာထည့်သွင်းပြီးတော့နှစ်ဖက်ပေါ့နော်တစ်ဖက်ကတော့ကျမတို့ဒီ community ကိုပေးမှဖြစ်တဲ့ beneficiary targeted ဒီ community အဲ့လိုမျိုးပဲနောက်တစ်ချက်ကကျတော့ကျမတို့ဒီ human resource တွေကိုလည်းပို့ပြီးလို့ရှိရင်ပေါ့နော်ဟိုလောက်သားမှာကျမတို့ကျွမ်းကျင်လောက်သားဆိုတဲ့အဆင့်ရောက်လာအောင်ပေါ့နော်ပို့ပြီးအားကောင်းလာအောင်ကျမတို့တွေကနေပြီးတော့ဆောင်ရွက်နေပါတယ်လို့ဟုတ်ကဲ့ပါဟုတ်ဆီယမပြောသွားတဲ့အပိုင်းဆိုရင်ဒါကျွန်တော်နှစ်ချက်တွေ့ရပါတော့တစ်ဖက်ကတော့ကျွန်တော်တို့ဒီငွေကြေးအဖြစ်ပေါ့နော် micro finance အနေနဲ့ဓာတ်ရိုက်ဒီကျွန်တော်တို့ကူညီပေးတဲ့အပိုင်းတွေပေါ့နော်ဒါလည်းကျွန်တော်တို့ non profit ကနေပြီးတော့လုပ်နေတာကြီးအများကြီးရှိရပါတော့ဥပမာ break တို့ပါတော့ပေါ့နော်သူတို့ဆိုရင် micro finance နဲ့ပတ်သက်ပြီးလုပ်နေတာရှိတယ်နောက်တစ်ခါကျတော့ဆီယမနောက်တစ်ခုပြောသွားတာကတော့ကျွန်တော်တို့ဒီပတ်စံနဲ့ဓာတ်ရိုက် investment ပေးတာမျိုးမဟုတ်ဘဲနဲ့ဒီဓာတ်ရိုက်it ပေးတာမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ skills building ပေါ့နော်ဒီကျွန်တော်တို့ရဲ့ဒီမြေပြင်မှာရှိတဲ့ကျွန်တော်တို့ရဲ့ target community ကိုကျွန်တော်လိုအပ်တဲ့ skills တွေပေးတာပေါ့နော်ဒါကလည်းပြောမယ်ဆိုရင်ကျွန်တော်တို့ sustainable development နဲ့ပတ်သက်ပြီးတော့အရေးပါတယ်ပေါ့နော်ဘာလို့ကျွန်တော်တို့နိုင်ငံက human resource ကတော်တော်အားကောင်းတဲ့ပမာဏမှာရှိတယ်အလုပ်လုပ်နိုင်တဲ့လူငယ်လူတွေတော်တော်လေးများတယ်ဒါပေမဲ့လည်းတစ်ဖက်မှာကျွန်တော်တို့မှာလိုအပ်နေတာ skills worker ပေါ့နော် workers တွေတော့ရှိတယ်ဒါပေမဲ့ skills worker မရှိတဲ့ပြဿနာပေါ့နော်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့SDG မှာဆိုလဲကျွန်တော်တို့အားလုံးရဲ့အခြေခံကတော့ကျွန်တော်တို့ဒီအသိပညာပေါ့နော်အသိပညာတိုးမြင့်လာဖို့အဲ့ဒီအတွက်ကြောင့်မလို့အခုလိုမျိုးဒီသင်တန်းတွေဆိုတာလည်းဒါ SDG ကိုတိုင်းရဲ့အထောက်အကူပြုနေတယ်လို့မြင်ရတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီဆရာမတို့နှစ်ယောက်ပြောသွားတဲ့တခုမှကျွန်တော်ပေါ့နော်တခုကျွန်တော်တို့ချိတ်ဆက်လို့ရမယ့်ဟာဒီတခုရှိရဲအဲ့ဒါပါလဲဆိုတော့ကျွန်တော်တို့ဒီ profit sector ပေါ့နော်ဒီ business sector ဆိုရင်လည်းအခုဆိုရင်က responsible business ပေါ့နော်သွားဖို့ကျွန်တော်တို့ကဥတည်နေဥပမာ environmental social corporate governance ပေါ့နော် ESG ပေါ့ဒါနဲ့ပတ်သက်ပြီးတော့ဆိုလဲကျွန်တော်တို့ကနိုင်ငံတကာကုမ္ပဏီကြီးတွေပဲဖြစ်ဖြစ်ပြည်တွင်းမှာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ကုမ္ပဏီတွေရဲ့ဒီ ESG performance ကဘယ်လောက်ရှိလဲပေါ့နော်ဒါကအရင်ရေးပါတယ်ဥပမာကျွန်တော်တို့နိုင်ငံတကာမှာရှိတဲ့ဒီ stock market ကြီးတွေပေါ့နော် New York stock market ကြီးတွေကျွန်တော်တို့ဒီ Nasdaq တို့လို stock market ကြီးတွေနောက်Europe မှာရှိတဲ့ဒီ Euronet တို့လို stock market ကြီးတွေပေါ့နော်ဒီမှာဆိုလဲကျွန်တော်တို့ကုမ္ပဏီတွေရဲ့ ESG profile ကအရေးပါတယ်ပေါ့နော်ကုမ္ပဏီရဲ့ခုနလိုမျိုး financial year တစ်ခုမှာသူ့ရဲ့ဒီ financial data တွေအပြင်အခုဆိုရင်ဒီ
stock market မှာရှိတဲ့ investor တွေကဘာလို့စဉ်းစားလဲဆိုတော့ company တစ်ခုရဲ့ ESG rating ပေါ့နော်ဒါကိုပါကျွန်တော်တို့ထည့်သွင်းစဉ်းစားရရှိရပေါ့နော်ကျွန်တော်တို့ဒီပြည်တွင်းမှာရှိတဲ့ဒီ YSH မှာတော့အဲ့ဒီအပိုင်းကိုကျွန်တော်ထည့်စဉ်းစားရကျွန်တော်ဒီလောက်တော့မရှိသေးဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ပြည်တွင်းမှာဆိုလဲကျွန်တော်ဒီလောက်ဆိုရင်ဒါဒီမြန်မာ sustainable မြန်မာ Center for Responsible Business ပေါ့နော် MCRB ကနေပြီးတော့ဒီ ပွင့်သစ်စာ report ဆိုပြီးတော့ဒီပြည်တွင်းမှာရှိတဲ့ company တွေရဲ့ဒီသုံးချက်ပေါ့နော် environmental social corporate governance ပေါ့ဒီဟာနဲ့ပတ်သက်ပြီးတော့ဒီ company တွေခုချင်းစီရဲ့သူတို့ရဲ့ website တွေမှာရှိတဲ့ information ကိုကြည့်ပြီးတော့ evaluation လုပ်တဲ့ဟာလေးတော့ရှိရပေါ့နော်နိုင်ငံတကာမှာဆိုရင်တော့ကျွန်တော်တို့ကပို့ပြီးတော့ဒီ detail information ပေါ့နော်ကျွန်တော်တို့လောက်တယ်ဥပမာဆိုရင်ဗာမျိုးရှိလဲဆိုကျွန်တော်တို့ EcoVadis ပေါ့နော် EcoVadis ဆိုတာဒါကျွန်တော်တို့ဒီ company တွေရဲ့အပိုင်းကိုအဓိကတိုင်းတာတဲ့ကျွန်တော်တို့အဓိက indicator တစ်ခုတို့ကြည့်ရပေါ့နော်အဲ့တော့ပုံမှန်ဆိုရင် company ဒီမှာ responsible business တယောက်နဲ့တယောက်ချိတ်ဆက်တဲ့ခါ business လုပ်တဲ့ခါမှာနင်းရဲ့ company ငါရဲ့ company ရဲ့ဒီ EcoVadis rating ဘယ်လောက်ရှိလဲပေါ့နော်ဒါမျိုးကိုကြည့်ရဆိုတာလည်းကျွန်တော်တို့ရှိရပေါ့နော်အဲ့တော့ကျွန်တော်ဆီယမအစဉ်ကိုမေးကျင်တယ်ပေါ့နော်ဆီယမအစဉ်ကိုမေးကျင်တာကအဲ့တော့ကျွန်တော်တို့အခုနလိုမျိုးနိုင်ငံတကာမှာကဒီ responsible business ကိုတွားနေပြီပေါ့နော်တွားနေတဲ့အခါကျတော့ဒီလိုမျိုးတွားတဲ့အခါမှာကျွန်တော်တို့က value innovation တွေတွားလဲရှိလဲပေါ့နော်ဒီ sustainable နဲ့ပတ်သက်ပြီးတော့တွားတဲ့နေရာမှာ value innovation တွေကိုအသုံးပြုပြီးတော့ sustainable finance ကို run နေတယ်ပေါ့နော်ဒါလေးကိုတစ်ချက်လောက်ဆွေးနွေးပြပါအောင်ဟုတ်ကဲ့အခုနိုင်ငံတကာမှာတော့ဒီကမ္ဘာပေါ်မှာပေါ့နော်ဒီ greenhouse gas emission ကလည်းအရင်တိုးလာရပေါ့နော်ပြီးတော့ဒီလိုမျိုးဘာဖြစ်လို့လဲဆိုတော့ဒီစက်မှုတော်လိုင်းရေးပြီးကြတဲ့ဒုတိယကမ္ဘာစစ်ပြီးကြတဲ့အခါစီးပွားရေးကတိုးတက်လာတာပြီးတော့ဒီပုံမှန်အဖြစ်ဒီစီးပွားရေးပညာရှင်တွေကလည်းစီးပွားရေးတိုးတက်ဖို့အတွက်ဒီလိုတိုင်းတာတဲ့အခါဒီပိုင်းမှာသူတို့ကဒီသဘာဝပတ်ဝန်းကျင်ရတဲ့စွမ်းအင်ပေါ့နော်ဒီအရင်းအမြစ်တွေကိုသူတို့ကအဆုံးမရှိဘူးဆိုပြီးတော့ဒါမျိုးကိုသတ်မှတ်ပြီးတော့သူတို့ကသွားကြတယ်ပေါ့နော်အဲ့လိုဆိုတဖြည်းဖြည်းနဲ့ကမ္ဘာကြီးကလည်းသဘာဝပတ်ဝန်းကျင်ကလည်းရုပ်ရောလာတယ်ပျက်စီးလာတယ်ပေါ့နော်အဲ့လိုဆိုတော့ဒီအခုလူကြီးကလည်းတိုးတက်အများကြီးအမြဲတမ်းတိုးလာတဲ့အခါကျတော့ဒါတွေကိုဒီတိုင်းဆက်သွားလို့ဆိုရင်တော့ဒါတစ်ချိန်ချိန်မှာတော့ဒါအကောင်ကရက်တောက်အောင်မှာပေါ့နော်အဲ့လိုဆိုဒီ sustainable နဲ့ဒီ sustainable ဖြစ်အောင်လို့ဒီ technology အများကြီးတီထွင်လာကြတယ်ဥပမာပေါ့နော်ဒီအစားအသောက်ပေါ့နော်အစားအသောက်ဆိုရင်လည်းဒီ lab ထဲမှာပဲထုတ်လို့ရတဲ့ animal protein ပေါ့နော်ဒါမျိုးကြီးတီထွင်လာတယ်ဘာလို့လဲဆိုတော့ကမ္ဘာပေါ်မှာရှိတဲ့ဒီ greenhouse gas emission 10% ကဒီစိုက်ပျိုးရေးနဲ့မွေးမြူရေးထားတယ်ပေါ့နော်ပြီးတော့ဒီစွမ်းအင်ဒီလိုမျိုးလျှက်စစ်ထုတ်လုပ်တဲ့နေရာနေထွက်လာတဲ့ဒီ greenhouse gas emission က 25% ပေါ့နော်2023မှာ 25% ပဲရှိပေမဲ့ဒီ sector အကောင်ဒီ industry အကောင်လုံးကိုပေးဖို့အတွက်ထုတ်တဲ့ဒီစွမ်းအင်တစ်ခုတွေက80% ကဒီစွမ်းအင်ထုတ်လုပ်မှုကလာပေါ့နော်အဲ့လိုဆိုဒီပြီးတော့ဒီလိုမျိုးခုနောက်ပိုင်းဆိုရင်ခုနောက်ပိုင်းနောက်ထပ်တစ်မျိုးကကြတော့solar distortion ပေါ့နော်ဒါကကြတော့နေရာအောင်ကြီးကိုအသုံးပြုပြီးတော့ဒီရေကိုပေါ့နော်ဒီ salted water ကိုပြန်ပြီးတော့ဒီတန်းစင်တဲ့ရေဖြစ်အောင်ပြန်ပြီးလုပ်တာပေါ့နော်အဲ့လိုဆိုဒီစွမ်းအင်ထုတ်ဖို့အတွက်စွမ်းအင်ထုတ်ဖို့အတွက်ထွက်မဲ့ greenhouse gas လည်းမထွက်ဘူးပြီးရင် clean water လည်းရတယ်ပေါ့နော်ဒီလိုမျိုးရှိရပြီးနောက်ပြီးဆေးဝါးပေါ့နော်ကျွန်မလုပ်နေတဲ့ဆေးဝါး company ဆိုရင်တော့အခုနောက်ပိုင်း AI ကအရန်တိုးတက်လာတယ်ပေါ့နော်အဲ့လိုဆိုဒီ AI နဲ့ပတ်သက်ပြီးတော့ဒီဆေးသုတေသနမှာလည်းသုံးတယ်ပေါ့နော်သုံးတယ်ဆိုတော့ဒီပုံမှန်ထက်ဆိုင် AI နဲ့ပတ်သက်ပြီးတော့ဒီဆေးတွေတစ်ခုနဲ့တစ်ခုဘယ်ဟာကတဲ့မလဲဘယ်ဟာမတဲ့ဘူးလဲပေါ့နော်ဒါမျိုးတွေကို AI သုံးပြီးတော့တဖြည်းဖြည်းနဲ့တိုးတက်အောင်လုပ်တယ်ပြီးတော့ဒီလိုလုပ်တဲ့အခါကျတော့လူနာတွေကိုစမ်းသပ်မဲ့အချိန်မှာဒီရထွက်မဲ့ဒီစွန့်ပစ်ပစ္စည်းတွေကိုလည်းရောနေစေရပေါ့နော်ဒါမျိုးတွေသုံးတယ်ပြီးလို့ဆင်တော့ပြီးတော့အဝတ်အထည်နဲ့အလှအကုန်ပေါ့နော်ဒါဒီဟာကလည်းကမ္ဘာမှာထုတ်တဲ့ greenhouse gas emission 10% ရှိရပေါ့နော်အဲ့လိုဆိုဒီအဝတ်အစားတွေထုတ်တဲ့အခါမှာဒီစိုးစေးတွေဘာတွေကဒါရေတူးလေတူးမြေတူးကိုအရန်ညဉ့်ညမ်းစေရပါတော့ဒါမျိုးတွေအတွက်ဘယ်လိုပို့ပြီးတော့ကောင်းမွန်တဲ့တဘာပတ်ဝန်းကျင်ကိုကြိုးတရားမှုတိတ်မရှိတဲ့ဒီစိုးစေးတွေကိုအသုံးပြုရပေါ့နော်ပြီးလို့ဆိုရင်နောက်ဒီအစားအသောက်ထုတ်ပိုးတဲ့နေရာမှာလည်းဒီပို့ပြီးတော့ဇီဝအဲ့လိုမျိုးစွန့်ပစ်ပစ္စည်းဖြစ်မဲ့ဟာမျိုးတွေကိုအသုံးပြုရပြီးတော့ဒီနောက်ပြီးတော့ကြတော့ဒီပြီးတော့နောက်ပို့ဆောင်ဆက်သွယ်ရေးပေါ့နော်ပို့ဆောင်ဆက်သွယ်ရေးလည်းကမ္ဘာမှာအများကြီး greenhouse gas ထုတ်တဲ့နေမှာ20% ကျော်ပေါ့နော်အဲ့လိုဆိုဒီလေရင်ပေါ့နော်ဒီလေချောင်းတည်ယူပို့ဆောင်ရေးမှာဆိုရင်ဒီလေချောင်းတည်ယူပို့ဆောင်ရေးကထွက်တဲ့
greenhouse gas emission ရဲ့ 70% ကို short ချဖို့အတွက်ဒါပြန်လဲ စီတွေကိုပြန်အသုံးပြုရပေါ့နော်ဒီ recycle fuel ကိုအသုံးပြုရပေါ့နော်ဒါကတော့အခု private sector ဘက်ကနေပြီးတော့ဒီ sustainable technology ပေါ့နော်ပြီးရင်ဒီအစာဦးစောက်တဲ့အချိန်မှာလည်းဒီစွမ်းအင်ကိုချွေတာတဲ့အစာဦးမျိုးတွေကိုစောက်လာတယ်ပေါ့နော်နေရောင်ခြည်စွမ်းအင်ကိုအသုံးပြုတာမျိုးရက်စစ်သုံးစရာမလိုအောင်ပေါ့နော်အဲ့လိုမျိုးကြီးရှိလာပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ဆီယမကျေးဇူးပါဟုတ်ဒါဆီယမပြောသွားတာပေါ့နော်ဒါအတူတူတစ်ဖြစ်ကျွန်တော်တို့ဒီကဘာကြီးမှာဘယ်လောက်တောင်မှအမြင်နေကျေနေပြီးတော့ကျွန်တော်တို့ကဒီလှုပ်ဆောင်နေကြပြီလဲဆိုတော့ဒါကျွန်တော်တို့ definition မြင်ရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီ animal ပေါ့နော်ဒီ animal တိရစ္ဆာန်မွေးမြူရေးပေါ့နော်ဒီ animal grazing တို့နောက်ပြီးတော့ဒီ agriculture တို့ဒါတွေကကျွန်တော်တို့ကကြည့်လိုက်ရင်တော့ဘာမှမဟုတ်ဘူးလို့မြင်ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့အဲ့ကနေလည်းဒီ GHG emission ပေါ့နော်အများကြီးကျွန်တော်တို့ကဘာကြီးကိုလွှင့်ထုတ်နေတာရှိတယ်အဲ့အတွက်ကြောင့်မလို့ခုနဆရာမပြောသလိုနီးပညာအသုံးပြုပြီးတော့ဒါတွေကိုဘယ်လိုကျော်လွှားမလဲအော်ကျွန်တော်တို့ဒီမှာဆိုရင်အခုခေတ်စားလာတဲ့တစ်ခုပါရှိတယ်ဆိုတော့ green diesel ဆိုတာရှိတယ် green diesel ပေါ့နော် green diesel ဆိုပြီးတော့လည်းကျွန်တော်တို့လုပ်နေတာရှိတယ်နောက်တစ်ခါကျတော့လေချောင်းလိုင်းနေဆိုရင်လည်းဒါကျွန်တော်တို့ဒီလေရင်လက်မှတ်ဝယ်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ကဒီ GHG emission ဘယ်လောက်ဖြတ်တယ်ဘယ်လောက်ရှိရပေါ့နော်အဲ့ဒါမျိုးကို offset လုပ်ချင်လားဆိုတာမျိုးမေးတယ်ပေါ့နော်တစ်ဖက်မှာကျွန်တော်တို့ဒီ monitoring နဲ့ပတ်သက်ပြီးတော့ဒါတစ်ချက်နောက်ထပ်ဆွေးနွေးရမယ့်အပိုင်းပေါ့နော်ဟိုဒါမဲ့ mechanism မှာတော့ဒါမျိုးတွေရှိရဲဆိုတော့ကျွန်တော်တွေ့နေရပြီနောက်တစ်ခါကျတော့ဒီဥနာ company တွေဆိုလဲတစ်ခုနဲ့တစ်ခုချိတ်ဆက်တဲ့နေရာမှာအဲ့လိုမျိုးသူ့ရဲ့ဒီ ESG rating ဘယ်လောက်ရှိလဲပေါ့နော် EcoVadis rating ဘယ်လောက်ရှိလဲဆိုတာတော်တော်ကြီးကိုရှိနေပြီပေါ့နော်ဥနာကျွန်တော်ဆိုရင်အခုလက်ရှိကျွန်တော်လုပ်ငန်းခွင်မှာအဓိကဘာဖြစ်လဲဆိုတော့ကိုယ့်ရဲ့procurement တစ်ခုလောက်တော့မှာပဲဆိုပါဆိုကိုရီးယားလည်းဘာလို့စဉ်းစားလဲဆိုတော့ဒီ rating ဘယ်လောက်ရှိလဲဆိုတော့ကျွန်တော်တို့ကြည့်တယ်တစ်ဖက်မှာလည်းကိုရီးနဲ့အတူတူကျွန်တော်တို့နဲ့အတူလုပ်နေရဆိုလဲဘာကိုကြည့်လဲဆိုတော့ဒီ company တွေရဲ့EcoVadis rating ဘယ်လောက်ရှိလဲပေါ့နော်ဒါကိုကြည့်တယ်အဲ့တော့ဒါအခုဆိုရင် movie responsible business ကိုသွားတာကိုမြင်ရတယ်ပေါ့နော်ဒီခါကျတော့ကျွန်တော်ဆီယမတီအောင်မေးချင်တယ်ပေါ့နော်ဆီယမတီအောင်ကတော့ကျွန်တော်ကဒီဘာလို့မေးချင်လဲဆိုတော့ဒီ community engagement အပိုင်းပေါ့နော်ကျွန်တော်တို့နိုင်ငံကကြတော့အခုနပြောတဲ့ဟာတွေနဲ့ပြောမယ်ဆိုရင်ကျွန်တော်တို့ကခြေတလန်းမကနောက်ကျနေတယ်ပေါ့နော်အဲ့တော့ကျွန်တော်တို့မြန်မာပြည်မှာတော့တော်တော်များများဒါတွေကဘာမှတိတ်ပြီးတော့ action မတွေ့ဘူးပေါ့နော်အဲ့တော့ဒါပေမဲ့ကျွန်တော်တို့လည်းလုပ်ဖို့လိုတယ်ပေါ့နော်ခုနပြောလိုမျိုးကျွန်တော်တို့လည်းကဘာကြီးရဲ့မိသားစုဝင်နိုင်ငံတစ်ခုဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီမှာလည်းဒီ CY ဆိုတာရှိရပေါ့နော်ကျွန်တော်တို့ဒီမှာတခြား challenge တွေရှိရတော့ကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲဆွေးနွေးစရာမလိုဘူးပေါ့နော်အကုန်လုံးသိပြီးသားသို့တော့တခြား challenge တွေရှိလို့ဆိုပြီးကျွန်တော်တို့ကအိတ်နေလို့မရဘူးရှိတဲ့နေရာမှာရက်နေလို့မရဘူးပေါ့နော်ကျွန်တော်တို့တခြားဘက်ကနေလုံးဝအပိုင်းတွေလုပ်နေရမှာပဲဘာကြောင့်လဲဆိုတော့ကျွန်တော်တို့နိုင်ငံကဒီကမ္ဘာပေါ်မှာရှိတဲ့ disaster prone region တွေမှာပါတဲ့နိုင်ငံပေါ့နော်ကမ္ဘာပေါ်မှာဒီသဘာဝဘေးအနေနဲ့အဆိုးအဆုံးခံစားရတဲ့နိုင်ငံတွေထဲမှာတစ်နိုင်ငံပါတယ်ပေါ့နော်အဲ့တော့ကမ္ဘာတောင်ကျမ်းမှာရှိတဲ့နိုင်ငံတစ်ခုလည်းဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီ community ပေါ့နော်ကျွန်တော်တို့ရဲ့မြန်မာနိုင်ငံထဲမှာရှိတဲ့ community ရဲ့လူတွေနောက်ပြီးတော့ကျွန်တော်တို့ဒီ business ပဲဖြစ်ဖြစ်ဒီ non profit sector ပဲဖြစ်ဖြစ်ဒီ power and stakeholder တွေအားလုံးပေါ့နော်ဒီလူတွေကိုကျွန်တော်တို့ကနေပြီးတော့ဒီ sustainable နဲ့ပတ်သက်ပြီးတော့တွားတဲ့နေရာမှာ sustainable finance အနေနဲ့ဘယ်လိုမျိုးအခန်းကဏ္ဍကနေပါဝင်လဲပေါ့နော်အဲ့ဒါလေးကိုဆွေးနွေးပြပါဦးဟုတ်ကဲ့ပါအဓိကကတော့ဗောနော်ကျမတို့ကဒီ non profit အလုပ်တွေဖြစ်တဲ့အတွက်ဗောနော်အဓိကကတော့ဒီအခုဒီ community engagement တွေ community ဒီ stakeholder participation တွေကကျမတို့အနေနဲ့ကမရှိလို့ကိုမရဘူးဗောနော်အဓိကဟိုကျမတို့ဒီ stakeholder ဆိုကြတဲ့ကျမတို့ဒီဟို donor တွေလည်းပါတယ်ကျမတို့ဒီ state တွေလည်းပါတယ် beneficiary တွေကျမတို့ဒီအကုန်လုံးပါဝင်ပြီးတော့ပါဝင်တာဖြစ်တဲ့အတွက်ဗောနော်ကျမတို့တွေတိကျရက်တည်လို့မရဘူးကျမတို့တွေစုပေါင်းပြီးတော့အလုံးလုံးမှလည်းဖြစ်တဲ့ဥစ္စာတစ်ခုပေါ့နော်အဲ့ဒါဖြစ်တဲ့အတွက်ကျမတို့တွေကအခုဒီမှာတော့ပေါ့နော်ဒီမှာတော့ကျမတို့ဒီ sustainable finance ဆိုပြီးလို့ရှိရင်တော့ဒီမှာတော့စပြီးတော့ပေါ့နော်အခုတော်တော်များများကျမမြင်ရတဲ့လောက်ဆိုလို့ရှိရင်တော့အခုဒီ WWF တို့ပေါ့နော်ကျမတို့ဒီတော်တော်များများတချို့အဖွဲ့လေးတွေမှာစပြီးလို့ရှိရင်ကျမတို့လောက်လာကြပြီပေါ့အခုကျမတို့ဟို JD လေးတွေမှာကြည့်ရင်တောင်မှဟို sustainable finance officer ပေါ့ finance officer လို့ခေါ်မဲ့အစားကျမတို့ဒီ economic growth ဖြစ်ဖို့စားအတွက်ကျမတို့ဒီ JD requirement လေးတွေပါလဲကျမတို့ဒီအချက်လေးတွေပါဆိုပြီးလို့ရှိရင်ထည့်သွင်းပြီးလို့ရှိရင်လောက်လာတာလေးတွေရှိရပေါ့အခုပြီးလို့ရှိရင်နောက်တစ်ခုရှိတာကျမတို့ဒီ environment နဲ့ဆိုင်တဲ့ project တွေပေါ့နော်ကျမတို့အခုစုစုပေါင်း project ကျမတို့ဆိုရင်6ခုလုပ်နေတယ်6ခုမှာကျမတို့တစ်ခုဆိုလို့ရှိရင်ကျမတို့ဖတ်အမ်မှာပေါ့နော်ဒီဖတ်အမ်မှာ counter ပေါ်တဲ့ဖတ်အမ်မှာ counter ပေါ်တဲ့ project ဆိုလို့ရှိရင်ကျမတို့ဒီ environment နဲ့ဆိုင်တဲ့ကျမတို့ project စစ်ကိုကျမတို့လုပ်နေရပေါ့နော်အဲ့ဒီခါမှာလဲကျမတို့ခုနကပြောသလိုပဲဟိုကျမတို့တွေက
တော်များများအခုနောက်ပိုင်းမှာအဖွဲ့အစည်းပုံစံတွေချိန်လာတဲ့နောက်ပိုင်းမှာကျမတို့တွေကဟို flat structure လို့ခေါ်တဲ့ကျမတို့ဝန်ထမ်းအင်အားကို short ပြီးတော့ကျမတို့ခန့်တယ်ဝန်ထမ်းအင်အားကို short ခတ်ပြီးတော့ကျမတို့ဒီ fund တွေကဒီ community ကိုပို့ပြီးတော့တက်ရောက်ဖို့ဆိုတာတော့ဒါပေမဲ့တကယ်တမ်း implement လုပ်တဲ့အခါကျရင်ကျမတို့ဒီဝန်ထမ်းအင်အားနည်းနည်းလေးနဲ့တကယ်တမ်းအကောင့်ထဲမှာပေါ်နိုင်ဘူးအဲ့ဒီခါကျရင်ကျမတို့ volunteer တွေလိုတယ်ပေါ့နော်သူတို့ ownership စိတ်လည်းရှိအောင်သူတို့ပြည်သူလူထုကိုလည်းကျမတို့ပါဝင်အောင်လုပ်တဲ့ခါကျရင်ကျမတို့ပြီးခဲ့တဲ့လကမှကျမတို့ activity လေးလုပ်တယ်ပေါ့နော်ကျမတို့ဘာတွေလုပ်လဲဆိုဒီမှာတော့ဟိုလုပ်လို့ရတဲ့အနေအထားဆိုရင်ကျမတို့အပင်နေစိုက်တယ်ပေါ့ပြီးတော့ကျမတို့အမိုက်ကောက်တယ်ပြီးတော့ခါကျကျမတို့ဟို quiz game လေးတွေလုပ်တယ်ပေါ့နော်ပတ်ဝန်းကျင်နေရပဲနေလဲဘာလဲစသည်ဖြင့်ပေါ့နော်ကျမတို့အဲ့ဒါလေးတွေကိုအမေးအဖြေလေးတွေလုပ်တယ်ပေါ့နော်ကျမတို့အဲ့ဒါလေးတွေကိုကျမတို့ဗီဒီယိုရိုက်မှတ်တမ်းတင်တယ်ကျမတို့အခုဒီ Facebook တစ်ခုလေးထောင်ထားပြီးတော့အဲ့ဒီမှာကျမတို့ပြန်ပြီးလို့ရှိရပေါ့နော်ဒီလိုလေးတွေလုပ်နေပါတယ်ဆိုတဲ့ activity လေးတွေကိုကျမတို့စပြီးတော့ဟိုလှုပ်ဆောင်နေပြီပေါ့နော်ပြောင်းလဲပြီးတော့လုပ်နေပါတယ်လို့ဟုတ်ကဲ့ပါဆရာမဟုတ်ကျေးဇူးတင်ပါတယ်ဒါကျွန်တော်တို့သိရတဲ့အတိုင်းပဲကျွန်တော်နိုင်ငံကကြတော့သူများထက်ကိုခုနပြောလို့ခြေလမ်းအများကြီးနောက်ကျနေပါတော့နောက်ကျနေတဲ့အခါကျတော့ကျွန်တော်တို့ကအခုမှဒီ awareness raising ဘိုင်းကိုပဲကျွန်တော်တို့ကအဓိက target ထားပြီးတော့လုပ်နေရတယ်ပေါ့နော်ဥပမာကျွန်တော်တို့ဒီနေ့စပယ်စကားဝိုင်းရဲ့အဓိက purpose ကလည်းခုနကျွန်တော်အစာပိုင်းမှာရှင်းပြခဲ့သလိုကျွန်တော်တို့ပြည်တွင်းမှာရှိတဲ့ဒီမြန်မာ community ထဲမှာဒီ sustainable literacy ပေါ့နော် sustainable နဲ့ပတ်သက်တဲ့နားလည်မှုအပိုင်းရောတက်ကြွမှုအပိုင်းရောနောက်ပြီးတော့ကိုယ့်ရဲ့ willingness ပေါ့နော်ဒီသုံးခုလုံးကျွန်တော်တို့တိုးမြင့်လာအောင်ကျွန်တော်ဒီစပယ်စကားဝိုင်းလေးကိုလည်းကျွန်တော်တို့စီစဉ်ကျင်းပနေတာလေးဖြစ်ပါတယ်ပေါ့နော်ဆိုတော့ဒီနေရာမှာပေါ့နော်ဆီယမတို့ကတော့ NGO ဘိုင်းဒီ non profit ဘိုင်းတွေကိုဆီယမအဓိကဆွေးနွေးတယ်ဆီယမဇင်ကကြတော့ဒီ business ဘိုင်းကိုဆွေးနွေးတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီတစ်ခါကြတော့ကျွန်တော်တို့ဒီနှစ်ခုကိုကျွန်တော်တို့ဘယ်လိုပေါင်းစပ်မလဲပေါ့နော်တစ်ဖက်မှာကြတော့ကျွန်တော်တို့ကပတ်စံရှိတယ်ပေါ့ဗျာထားပါတော့ပတ်စံရှိတယ်ပေါ့နော် financial ပေးရမယ် responsible business ကိုသွားတယ်ငါတို့ကပတ်စံစီးပွားရေးတစ်ခုပဲလုပ်နေရမှာမဟုတ်ငါတို့ရဲ့ internet အပြင်မှာရောနောက်ပြီးတော့ external အနေနဲ့ရောကျွန်တော်တို့ CSR ဘိုင်းအနေနဲ့လည်းကျွန်တော်တို့ contribution လုပ်တာရှိရပါတော့တစ်ဖက်မှာကြတော့လည်း non profit sector ကကြတော့လည်းကျွန်တော်တို့ကဒါကို implementation ကိုလုပ်တဲ့အပိုင်းပေါ့နော်ဒါကိုအကောင့်ဘယ်လိုအကောင့်ထဲပေါ်မလဲဆိုတာသွားတယ်ပေါ့အဲ့တော့ကျွန်တော်ဆီယမဇင်ကိုမေးချင်တယ်ပေါ့နော်ဆီယမဇင်ကဒီ ecosystem service နဲ့ပတ်သက်ပြီးတော့လည်းဒီသူတေသနာစာတမ်းရေးခဲ့တာလည်းရှိတဲ့အခါကျတော့ကျွန်တော်တို့ဒီnon profit နဲ့ profit sector နဲ့ပေါ့နော်ဒီ business sector နဲ့ဘယ်လိုပေါင်းဆက်ပြီးတော့ collaboration လုပ်လို့ရမလဲဘယ်လို partnership တွေရှိနိုင်လဲပေါ့နော်ဒီဟာမျိုးကနေပေါင်းဆက်မှုကနေရောဘယ်လိုမျိုးအကျိုးကျေးဇူးတွေရလာနိုင်လဲပေါ့နော်အဲ့ဒါလေးကိုဆွေးနွေးပြပါအောင်ဟုတ်ကဲ့ခုနဆရာခိုင်းပြောတဲ့အတိုင်းပေါ့နော်ဒီဟို private sector ဘက်ကနေဆိုရင်လည်းသူတို့မှာ percent ရှိတယ်တချို့အဲ့လိုမျိုးပေါ့နော်ဒါပေမဲ့ဒီလိုမျိုးဒီသုံးခုပေါ့နော်ဒီprivate sector ရဲ့ပြီးလို့ဆိုရင်ဒီ non profit organization တွေရဲ့ပြီးတော့ဒီအစိုးရပေါ့နော် government ရဲ့ပေါ့နော်ဒီသုံးခုဘယ်လိုပေါင်းဆက်ပြီးတော့ဒီရေရှည်တည်တံ့ခိုင်မြဲမှုတော့လှုပ်ဆောင်နိုင်လဲဆိုတော့တစ်ခုပေါ့နော်ဒီ private sector မှာရှိတာကျတော့သူတို့ကဒီဟို expertise ရှိမယ်ပြီးလို့ဆိုရင်ဒီဟို resource တွေရှိမှာပေါ့နော်အထူးသဖြင့်ဒီငွေကြေး resource ပေါ့နော်အဲ့လိုရှိရပြီးတော့ဒီ NGO ဘိုင်းကကျတော့သူတို့မှာကျဒီမြေပြင်ဆက်လက်တွေရှိရပေါ့နော်ဒီအထူးသဖြင့်ဒီလူမှုဖွဲ့စည်းတွေမှာဒါသူတို့တွေကလှုပ်ဆောင်နေတဲ့အတွက်ကြောင့်မလို့ဒါဟိုဒီလူမှုရေးနဲ့ပတ်သက်တဲ့ data တွေအချက်လက်တွေဒါသူတို့မှာဒါသူတို့ရဲ့ကျွမ်းကျင်မှုပေါ့နော်ပြီးတော့အစိုးရအနေနဲ့ပတ်သက်အခါကျတော့သူတို့ကဒီမူဝါဒတွေပေါ့နော်စီမင်းစည်းကမ်းတွေဒါချမှတ်ပေးနိုင်တယ်ဒီသုံးခုပေါင်းလိုက်တဲ့အခါကျရင်ဟိုဥမာပေါ့နော်ဒီစီမံကိန်းတစ်ခုလုပ်တော့မယ်ဒီ private sector တစ်ခုကနေပြီးတော့သူတို့စီမံကိန်းတစ်ခုလုပ်မယ်ဆိုရင်ဒါဒီဟိုလူမှုပတ်ဝန်းကျင်ဒီဒါကိုဘယ်လောက်ထိအကျိုးသက်ရောက်မှုရှိလဲဒါမျိုးတွေပြီးလို့ဆိုရင်ဒီစီမံကိန်းမှာပါဝင်တဲ့ဟိုပါဝင်စီမံကိန်းကြောင့်အကျိုးသက်ရောက်မှုရှိတဲ့ stakeholder တွေအကုန်လုံးနဲ့ဒါ engagement လုပ်လို့ရတယ်ပေါ့နော်ဒီလုပ်ပြီးတော့ဒါတွေကိုဘယ်လိုအကုန်လုံးဒီနားလည်မှုသဘောတူညီပြီးတော့ဒီတဘာပတ်ဝန်းကျင်နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးရှေ့ဆက်ဒီစီမံကိန်းကိုဘယ်လိုအကောင့်ထည့်ပေါ်မလဲပြီးရင်ဒီအစိုးရကလည်းဘယ်လိုဟာမျိုးတွေကိုဟိုလုပ်တင်တယ်မလုပ်တင်ပေါ့နော်ဒီလိုမျိုးဟိုမူဝါဒတွေကိုချမှတ်ခြင်းအပြင်ဒီရေရှည်တည်တံ့ခိုင်မြဲမှုကိုပို့ပြီးတော့ဟိုအကျိုးသက်ရောက်မှုရှိစေရပေါ့နော်ပြီးတော့ဒီတစ်ခုနဲ့တစ်ခုပြန်ပြီးတော့ check လုပ်လို့ရပါပေါ့နော်ပြီးတော့ဒီမတူညီတဲ့ sector တွေကကျွမ်းကျင်တဲ့လူတွေစုပေါင်းလိုက်တဲ့အချိန်မှာပို့ပြီးတော့တီထွင်ကြံစမှုတွေinnovation ဒါမျိုးလည်းပေါ်လာနိုင်တယ်ပြီးလို့ဆိုရင် project ကလည်းပိုကြီးမားမားနဲ့ပို့ပြီးတော့ထိရောက်နိုင်တယ်ပေါ့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာမဟုတ်အဲ့တော့ဆရာမပြောသွားတယ်ပေါ့နော်အဓိကပေါင်းဆက်ပြီးလို့ဒါဆိုကျွန်တော်ဒီနေရာမှာတိုက်ဆိုင်လို့ကျွန်တော်ဥပမာလေးတစ်ခုပြောချင်တယ်ပေါ့နော်အဲ့ဒါပါလဲဆိုတော့ကျွန်တော်တို့ဒီ
EU မှာပေါ့နော် EU ထဲမှာဆိုရင်ကျွန်တော်တို့က EU ရဲ့ဒီ green deal ဆိုတာရှိရပေါ့နော် EU ရဲ့ green deal ဆိုတာရှိရအဲ့ဒီအောက်ကနေဘယ်လိုမျိုး funding တွေသွားလဲဆိုတော့ဒီ funding တွေရဲ့ source ကတော့ကျွန်တော်ပြောသလိုမျိုးအစိုးရပေါ့နော်ကျွန်တော်တို့ governance ကတော့ကျွန်တော်တို့ကဒီ ESG ပဲဖြစ်ဖြစ် sustainable ဖြစ်ဖြစ်အခရာအကြဆုံးပဲအဲ့တော့ EU မှာဆိုရင်တော့တို့ကဒီ EU ရဲ့ management ပေါ့နော်သူက sector နှစ်ခုကိုဘယ်လိုချိတ်ဆက်လဲဆိုတော့တစ်ဖက်မှာခုနပြောသလိုမျိုး company ကိုသူတို့ responsible business နဲ့ပတ်သက်ပြီးတော့ထိန်းချုပ်တဲ့အပိုင်းတွေလုပ်တယ်တစ်ဖက်မှာကျတော့လေကျွန်တော်တို့ကဘာလုပ်လဲဆိုတော့ဒီ EU ရဲ့ green deal ပေါ့နော် green deal ရဲ့ဒီ part of the green deal အနေနဲ့တို့ကဘာသွားလဲဆိုတော့farming ပေါ့နော် farming လုပ်တဲ့နေ animal farming နဲ့ပတ်သက်ပြီးတော့ဘာလုပ်လဲဆိုတော့ကျွန်တော်တို့ land sharing land sparing ပေါ့နော်အဲ့တော့ကျွန်တော်တို့တချို့နေရာမှာကျတော့ဘယ်လိုရှိလဲဆိုတော့ဟိုစိုက်ပျိုးမြေရှိရပါတော့တချို့စိုက်ပျိုးမြေတွေမှာကျွန်တော်တို့ကစိုက်ပျိုးမြေတွေကိုအကုန်လုံးသုံးပြီးတော့စိုက်ပျိုးမဲ့အစားဘာလို့လဲဆိုတော့ကျွန်တော်တို့ကနေပြီးတော့ land sharing land sparing ပေါ့နော်ဒီ lands ကိုဟိုမသုံးဖို့အတွက်ဥပမာထားပါတော့ဗျာကျွန်တော်မှာလေဧက9ဧကရှိတယ်ထားပါတော့9ဧကမှာကျွန်တော်က3ဧကကိုပဲစိုက်တယ်2ဧကကိုကျွန်တော်ကဒီတိုင်းမြေစီလောက်မသုံးမနဲ့ထားတယ်ပေါ့နော်အဲ့ဒါနဲ့ထားရတဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကအဲ့လိုထားတော့သူပတ်စံဘယ်လိုရမလဲပေါ့နော်စပားဆိုင်တယ်တော့မြန်မာပြည်နေနဲ့ပဲထားပါတော့ကျွန်တော်စပားဆိုင်တယ်ပေါ့ဗျာ2ဧကကြီးစကားမဆိုင်ရင်တောင်လေသမားဒုက္ခရောက်မှာပေါ့ဟုတ်တယ်မလားအဲ့လိုမျိုးဆိုတော့ဒါပေမဲ့အဲ့လိုမဖြစ်အောင်ဘာလို့လဲဆိုတော့ကျွန်တော်တို့ကခုနသူ land sharing လုပ်တော့ဒီ land sparing လောက်ထားတဲ့နေရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့က ecosystem service အနေနဲ့ဟိုဒီ EU ရဲ့ green deal ကနေပြီးတော့ကျွန်တော်တို့ financially provide လုပ်တယ်ဥပမာဒီသူ့ရဲ့မြေကိုသူကမသုံးမဲနဲ့ကိုကဘာမှလုပ်ရမလို့နော်ဒီတိုင်းမှာ grazing အတွက်ဒီဘာခေါ်လဲကျွန်တော်တို့မြန်မာလိုဆိုရင်တရိတ်ဆန်ဒီပုံမှန်ပေါ့ဗျာသူ့ရဲ့ ecosystem ကြီးဒီတိုင်းပဲထားဒီမြေကိုမသုံးနဲ့ပေါ့ဘာမှလုပ်ဆရာမလို့မြေမှာပေါတူးတစ်ချက်မှစိုက်ဆရာမလို့ပဲနဲ့ဒီ farming လုပ်တဲ့လူတွေကိုကျွန်တော်တို့ service အနေနဲ့ EU ရဲ့ green deal ကနေပြီးတော့ဒီ financially provide လုပ်တယ်ပေါ့နော်ဆိုတော့အဲ့အမျိုးဆိုတာလဲကျွန်တော်တို့နိုင်ငံမှာဖြစ်လာနိုင်တယ်ဆိုရင်နောက်ပိုင်းကောင်းတာပေါ့နော်ကျွန်တော်တို့နိုင်ငံမှာကဒီစိုက်ပျိုးရေးအဓိကထားတဲ့ခါကျတော့ကျွန်တော်တို့မှာဒီလေမြေဧကတွေအများကြီးရှိတယ်ဒါလက်ရှိအခြေအနေရဒီတချို့နေရာမှာစိုက်နေတယ်မစိုက်နေတာကတော့ဒါခဏယာယီကာလပေါ့နော်ဘယ်လိုပဲဖြစ်ကျွန်တော်တို့မှာစိုက်ပျိုးမြေတွေအများကြီးရှိတယ်အဲ့တော့ကျွန်တော်တို့ကဒီတချို့နေရာမှာကျွန်တော်တို့စိုက်စပားစိုက်ပြီးကျွန်တော်တို့ဗျာသွင်းရစုတွေအများကြီးရှိသေးတယ်ဥပမာကျွန်တော်တို့နိုင်ငံဆိုရင်ဒီမြေဩဇာပညာဆိုနိုင်ငံတကာကနေ export တင်ရတာရှိသေးတယ်အဲ့ဈေးတကုန်သေးတယ် foreign currency သုံးရတယ်တစ်ဖက်မှာဘာရှိလဲဆိုတော့ကျွန်တော်တို့ကဒီလက်သမားလုတ်သားအင်အားလိုမယ်လူအင်အားလိုမယ်ဒါကျွန်တော်တို့နိုင်ငံမှာလူအင်အားရှိတယ်ပေါ့ဗျာဒါကတော့မှန်ပါတယ်ဒါပေမဲ့လည်းခုနပြောလို့မျိုးအများကြီးစိုက်ရတာအဲ့မှာတခါကျွန်တော်တို့က climate ပြဿနာရှိတဲ့နိုင်ငံပေါ့အခက်မသိလို့တခုခုဆိုရင်ဒါကျွန်တော်တို့ထိခိုက်တယ်အဲ့တော့ဒီလိုမျိုးကျွန်တော်တို့စီမှာရှိတဲ့အလဲသမားတွေအတွက်ဒါသူတို့မျိုးဘာမှမလုပ်ဘဲနဲ့ sparing လုပ်ထားရပေါ့နော်ဘာမှမလုပ်ပဲထားတဲ့ပုံစံမျိုးနဲ့ကျွန်တော်တို့ကfinancially provide လုပ်နိုင်တယ်ဆိုတာကျွန်တော်တို့ကသဘောပေါက်ရင်တက်လည်းပို့ပြီးတော့ပေါ့နော်သူရဲ့ခေတ်စနစ်ပြုပြင်ရေးမှာလည်းအများကြီးထောက်ကူပြုတယ်ပေါ့နော်ဆိုတော့ဒါလေးကိုလည်းကျွန်တော်တို့ညရတယ်ပေါ့မြန်မာပြည်အနေနဲ့ဆိုရင်တော့ဒါကအခုချိန်မှာ drink ပေါ့နော် drink အနေနဲ့ပဲကျွန်တော်တို့တွေးနိုင်အောင်မှာဒါမဲ့လည်းဘယ်သူပြောလို့ရမလို့ပေါ့နော်တစ်ချိန်မှာကျွန်တော်တို့စီလည်းရောက်လာနိုင်တာပေါ့နော်အဲ့တော့ဒီနေ့ပွဲမှာအဲ့ဒါလေးနဲ့လည်းမိတ်ဆက်ပေးခြင်းတယ်ပေါ့နော်နောက်တစ်ချက်ကကျွန်တော်ဆီယာမတီတာကိုမေးချင်တယ်ပေါ့နော်ဆရာမတီတာတို့ကဒီ non profit sector အနေနဲ့ပေါ့ဗျာဒီကျွန်တော်တို့က direct aid အနေနဲ့ကျွန်တော်တို့က financially aid လုပ်တဲ့ဒီပံ့ပိုးတာတွေလည်းရှိရပေါ့တစ်ဖက်မှာဘာရှိလဲဆိုတော့ကျွန်တော်တို့ capacity building အပိုင်းကိုသွားရတယ်လည်းရှိရပေါ့နော်အဲ့တော့ကျွန်တော်တို့က capacity building ဘိုင်းကိုသွားတာကကျွန်တော်တို့ကဒီရေရှည်အတွက်ကိုဒါကြံခဲ့တဲ့ခါပေါ့နော်ကျွန်တော်တို့ကဥပမာထားပါတော့ပတ်စံတစ်ချက်ပေးလိုက်တယ်100ပေးလိုက်တယ်200ပေးလိုက်တယ်အိမ်တောင်စုဘယ်လောက်ပေးလိုက်တယ်ဆိုတာကကျွန်တော်တို့ကလောလောဆယ်ဖြစ်နေတဲ့အခြေအနေမှာကျွန်တော်တို့ဖြည့်ရှင်းလိုက်တဲ့သဘောပဲဒါပေမဲ့ရေရှည်မှာဒီကိစ္စကြီးရရှိနေမယ်ဥပမာစိုက်ပျိုးရေးသမားမှာစိုက်ပျိုးရေးမလောက်လို့ကျွန်တော်တို့ကဒါအရေးပေါ်အခြေအနေကငွေကြေးထောက်ပံ့တာတော့တစ်ပိုင်းပေါ့ဗျာဒါပေမဲ့သူ့ကိုကျွန်တော်တို့က sustainable နဲ့ပတ်သက်တဲ့ agriculture ကိုကျွန်တော်တို့ကသင်ပေးလိုက်ပြီဒါမှမဟုတ် fishery ဆိုလဲ sustainable နဲ့ပတ်သက်ပြီးတော့ fishery ကဏ္ဍ ecosystem service အနေနဲ့ ecosystem approach fishery management ပေါ့ ecosystem approach aquaculture management ပေါ့ sustainable agriculture ပေါ့ဒါမျိုးကိုကျွန်တော်တို့ကသင်ပေးမယ်နောက်တစ်ခါကျွန်တော်တို့စမှာဆိုရင်ဒီအမျိုးသမီးလုပ်သားတွေရှိတယ်အမျိုးသမီးလုပ်သားတွေကကျွန်တော်တို့ကစိုက်ပျိုးရေးမှာအဖြစ်မွေးမြူရေးမှာအဖြစ်အဓိကနေရာမှာပါတယ်အထူးသဖြင့်သူတို့ရဲ့ဒီ capacity သူတို့ရဲ့ contribution ကလည်းအရေးကြီးတယ်ပေါ့နော်ကျွန်တော်တို့ကအမျိုးသားတွေပဲလဲစိုက်တာဆိုမဟုတ်ဘူးအမျိုးသားတွေအပြင်အမျိုးသမီးတွေရဲ့ rules လည်းပါတယ်တချို့အမျိုးသမီးတွေဆိုရင်ဒါကျွန်တော်တို့ကမိသားစုကိုထိန်းညှိရတာလည်းရှိတယ်တစ်ဖက်မှာဒီကိုယ့်ရဲ့အလုံးမှာလည်းကိုယ့်ရဲ့ယောက်ျားနဲ့တွဲပြီးလုပ်ရတာမျိုးရှိရပေါ့နော်အဲ့တော့ကျွန်တော်တို့အဓိကလိုအပ်တာဒီ capacity building ပေါ့နော်အဲ့တော့ဆရာမကိုကျွန်တော်မေးချင်တာကဆရာမတို့ဒီ non profit sector အနေနဲ့ဒီ capacity building အပိုင်းကိုပေါ့နော်ဘယ်လိုမျိုးဆောင်ရွက်နေရရှိလဲဥပမာ sustain မိသားစုတစ်ခုမှာဗျာယောက်ျားကနဲ့မိန်းမနဲ့အတူတူအလုပ်လုပ်တယ်ပတ်စံရတယ်ဒါပေမဲ့ကျွန်တော်တို့ကကျွန်တော်တို့မြန်မာပြည်မှာအဖြစ်များတာမြေပြင်မှာဆိုပါဖြစ်လဲဆိုတော့အဲ့ဒီပတ်စံဘယ်လို management လုပ်ရမလဲမသိဘူး
တခါတလေကြာရင်တို့က donation ဆိုပြီးတော့တရားတရားထက်တန်သွားနဲ့တခုတည်းမှလှူလိုက်တာရှိတယ်ဘယ်လိုခေါ်မလဲဒီနောက်ဘဝကူကောင်းမှုတို့ပါတော့ပေါ့နော်ဒါကလည်းကျွန်တော်တို့ကဘာသာရေးယုံကြည်ချက်ကတော့ကျွန်တော်တို့ကဝေဖန်တရားတော့မရှိဘူးတစ်ဖက်မှာဘာရှိလဲဆိုတော့အဲ့လိုမျိုးလောက်တာဒါရေရှည်အတွက်ဒါသူ့ရဲ့နောက်ဘဝအတွက်ပေါ့ဗျာဒါပေမဲ့လည်းကျွန်တော်လက်ရှိဘဝမှာကျွန်တော်နေထိုင်မှုအတွက်ကောဒီ financial အနေနဲ့ဒီ management လုပ်တတ်ဖို့ပေါ့နော်ပတ်စံဆိုတာတစ်ခါတည်းရောက်တာနဲ့အကုန်သုံးလိုက်ရတာမျိုးမဟုတ်ဘူးပြီးတော့မှတစ်ခါလိုက်ချီတစ်ခါပတ်စံရတဲ့အခါအဲ့ဒီအခြေကိုပြန်ဆက်အဲ့တော့အကျွေးတန်တွေကလဲနေရပေါ့နော်အဲ့ဒါမျိုးတွေမဖြစ်အောင်ကျွန်တော်တို့ဒီ capacity building ဘိုင်းကအရေးကြီးတယ်ပေါ့နော်ဆိုတော့ဆရာမအဲ့အမျိုးတွေကိုရော NUG sorry ဒီဒီ NGO sector အနေနဲ့ဘယ်လိုမျိုးလုပ်နေတာရှိလဲအဲ့ဒါလေးကိုတစ်ချက်လောက်ဆွေးနွေးပြပါဦးကဲပါဟုတ်အခုဒီဆရာပြောသလိုပဲပေါ့နော်ကျမတို့တွေကဒီ NGO sector တွေမှာဆိုရင်တော့ဟိုတော်တော်များများလဲဒီရေပန်းစားတဲ့စကားပေါ့နော်ဒီ affected aid delivery ခေါ်တဲ့ကျမတို့ထိရောက်တဲ့ပံ့ပိုးမှုပေါ့ကျမတို့ကဘာတွေပဲဖြစ်ဖြစ်ကျမတို့ရဲ့ပံ့ပိုးမှုတွေကထိရောက်တဲ့အကူအညီပေးမှုဖြစ်ရမယ်ပေါ့ခုနကဆရာပြောသလိုပဲကျမတို့ဟိုရေတိုစီမံကိန်းတွေမရှိဘူးလားဆိုရှိတယ်အခုလိုပဲဟို emergency ဖြစ်တဲ့ဟိုမိုခါဆိုင်ကလုန်းဖြစ်တဲ့ကျမတို့ဟိုရေတိုကတော့သွားပြီးလို့ရှိရင်ကျမတို့ဒီဆန်ဆိုရင်ဆန်စီဆိုရင်စီထောက်ပံ့ပေးလိုက်တာပဲဒါပေမဲ့ဒါကကျမတို့ကဒီရေတိုလေးပဲသူတို့ရေတိုအဆင်ပြေသွားမယ်ပေါ့နော်ရေရှည်အနေနဲ့ကတော့ကျမတို့အခုတော်တော်များများကတော့ကျမတို့ကဒီပေါ့နော်ဒီ funding ပေါ်မှာမူတည်နေတာဖြစ်တဲ့အတွက်ကျမတို့ဒီ SME မှာကျမတို့လောက်တုံးရဆိုလို့ရှိရင်ပေါ့နော်ကျမတို့တွေဘယ်လိုတွေတောင်တွေ့ရလဲဆိုခုနကဆရာရှင်းပြတယ်လို့ပြောပြတယ်လို့ဆွေးနွေးပြတယ်လို့ပဲပေါ့နော်ကျမတို့ဟိုမျိုးသမီးတယောက်ကိုကျမတို့ကပတ်စံချိလိုက်တယ်ဟိုလုံးကလည်းဒီ SME လုံးပေါ့နော်သူဘာမှမလုပ်တတ်ဘူးအိမ်မှာလည်းကလေးတွေကိုခဲလို့ရတယ်အဲ့ဒီအတွက်သူဟိုဝက်ကလေးပဲမွေးမယ်ပေါ့အိမ်မှာပေါ့ဝက်ကဟို6လတန်စီသူမွေးရမယ်ဆိုဝက်မွေးဖို့စားဆိုပြီးတော့ကျမတို့ကလုံးထုတ်ပေးလိုက်တယ်ဒါပေမဲ့တကယ်တမ်းကျတော့သူဘယ်လိုဖြစ်လဲဆိုတော့ကျမတို့ကနှစ်ပတ်ပြည့်တဲ့ခါမှာဒီဝက်ကလေးကိုဝယ်ပြီးမပြီးကျမတို့က monitoring လိုက်တယ်အဲ့တဲ့ခါကျတော့လေသူကဖြစ်စင်တော့သူကဝက်ကမဝယ်ဘူးဘာပဲသူများအရာဝက်လေးကိုသူကယူပြီးတော့ပြတယ်ဒါသူ့ဝက်ပါဆိုပြီးတော့ဟိုရွာကျေးရွာဆိုတော့တည့်ရတိုင်းပေါ့နော်ဟိုသူချားလာတွေလည်းဒီဆီယာမလာရင်အဲ့လိုပြောဆိုတော့လေသူတို့ကလိန်ကူကြတယ်ပေါ့နော်တကယ်တမ်းကျတော့ဒီပတ်စံ8000ကိုကျမတို့ကသူတို့ကိုဘာတန်မဖြစ်အောင်လို့ကျမတို့အဲ့တုန်းက8000ပေါ့နော်ဖမမထုတ်ပေးလိုက်တာဘာတန်မဖြစ်အောင်လို့ကျမတို့ကသူ့ယောက်ျားကလည်းလက်သမားလုပ်တဲ့အတွက်လက်သမားလုပ်တဲ့လစာကနေတစ်နေ့ကိုဘလောက်320လောက်ပဲခွဲစုပြီးတော့နှစ်ပတ်ပြည့်တဲ့အခါမှာအတိုးအရင်ကျမတို့ကဘလောက်လာကောက်မယ်ဆိုရင်ကောက်တယ်တကယ်တမ်းကျတော့သူကတကယ်တမ်းသူ့ရဲ့စဉ်းစားမှုပေါ့နော်ဒါကလည်းကျမတို့ဘက်ကလိုအပ်ချက်ပေါ့တကယ်တမ်းသူဝက်ဝယ်မဲ့အချိန်ကျတော့သူကအရန်ကြောက်သွားတာတဲ့ဟုတ်ပေါ့နော်တကယ်တမ်းအဲ့ဒီဝက်ကသိလို့ပဲဖြစ်ဖြစ်ကြီးမလာလို့ပဲဖြစ်ဖြစ်ပေါ့နော်သူပတ်စံပေးစရာမရှိမှဆိုလို့တဲ့အဲ့ဒီပတ်စံကိုတက်တာထဲမှာပဲထားပြီးတော့ကျမတို့နှစ်ပတ်တစ်ခါလာတိုင်းသူကအဲ့ဒီပတ်စံကိုခွဲပြီးတော့ပြန်ပေးတာအဲ့လိုမျိုးပေါ့နော်ကျမတို့ကအဲ့ဒါတွေကအဓိကဘယ်ကနေအခြေခံလဲဆိုရင်ကျမတို့ကဒီပတ်စံလုံး disbursement မလုပ်ခင်မှာပေါ့နော်ကျမတို့ကတင်တန်းတွေတော့ကျမတို့ပေးခဲ့တယ်ဟို non formal business education ဆိုပြီးလို့ရှိရင်ပေါ့နော်ဒီချင်းငွေကိုဘယ်လိုစီမံခန့်ခွဲရမလဲဆိုတာပေါ့နော်ဒါပေမဲ့ကျမတို့တွေနဲ့ထိရောက်ထပ်ပြီးတော့ကျမတို့ပေးဖို့လိုတာပေါ့အခုပြောသလိုပဲပေါ့သူတို့တကယ်ဒီချင်းငွေကိုမပိုင်နိုင်အသုံးချနိုင်မှုစာအတွက်ကျမတို့ကနေပြီးတော့ပေါ့နော်ဟိုအိမ်ဆိုင်ဖွင့်မယ်ဆိုရင်လည်းအိမ်ဆိုင်သူတို့သူ့စီမှာရှိတဲ့စွာအရင်အမြင့်နဲ့ဘာလုပ်ငန်းတွေလုပ်နိုင်လဲဆိုတော့အဓိကတော့ကျမတို့ဒီ awareness ပေါ့နော်ကျမတို့သင်တန်းတွေပေးဖို့လိုတယ်နောက်ထပ်တစ်ခုကပေါ့နော်အခုတော်တော်များများကျမတို့ဘာတွေလုပ်ကြပြီလဲဆိုရင်ကျမတို့ဒီအဖွဲ့အစည်းနဲ့ဒီရက်ရွာမှာအလုံးမလုပ်ခင်မှာကျမတို့ assessment လေးတွေစကောက်ပြီဒါကတော့ဘာဖြစ်လို့လဲဆိုတော့ကျမတို့ရှေ့မှာအတွေ့အကြုံတွေမှာတွေ့ခဲ့တာပေါ့နော်ကျမတို့ဘာတွေမှာတွေ့ခဲ့လဲဆိုရင်အဓိကအဖြစ်ကျမတို့ဒီ fashion community ပေါ့ fashion community ဆိုကြတဲ့ကသူတို့မှာဟိုပေါ့နော် fashion လုပ်ဖို့ bike ကိုနေလို့မဲ့ဒီ fashion ဆိုင်ရာ accessory တွေသူတို့လိုမဲ့ပေါ့နော်ဒီ fashion ဆိုင်ရာဒီ computer နီးသင်တန်းတွေလည်းလိုကောင်းလိုမဲ့ဒါပေမဲ့သူတို့ရှေ့မှာရခဲ့တာကတဲ့သူတို့ကိုပေါ့နော်ဒီအခုအဖွဲ့အစည်းတစ်ခုကနေပြီးတော့သူတို့ဟိုစစ်တွေချပေးတယ်တဲ့ပြီးတော့စစ်ချုပ်သင်တန်းတွေသင်ပေးတယ်တဲ့ဒီ community ကစစ်ချုပ်တဲ့ community လည်းမဟုတ်တဲ့အတွက်သူတို့ကဒီလုပ်ငန်းမှာမျိုးသမီးတွေကလည်းပြောရရင်ဝါသနာပါမနေဘူးပေါ့နော်အဲ့ဒီအတွက်ဘယ်လိုတွေဖြစ်လဲဆိုတော့ဒီစစ်တွေကနောက်ဆုံးအိမ်တွေမှာပဲအဲ့ဒီအတိုင်းပဲထားတယ်ပေါ့နော်ဘယ်သူမှလည်းဒီစစ်ချုပ်လုပ်ငန်းနဲ့ကျမတို့အသက်မမွေးကြဘူးပေါ့နော်အဲ့ဒီခါကျတော့ကျမတို့ဒီဟိုသူ့ရဲ့ community ရဲ့ need နဲ့ community ရဲ့ want နဲ့ကျမတို့ပေးလိုက်တဲ့ဟာတွေနဲ့လွဲတာပေါ့နော်အဲ့လိုမဖြစ်ရအောင်ကျမတို့တွေအခုလို့ဆိုရင်ကျမတို့ assessment တွေစလုပ်ပြီးမလုပ်ခင်မှာပေါ့နော် assessment တွေပေးပြီးဒီ community ရဲ့အဓိက need ကဘာလဲပေါ့နော်ဘာတွေလိုအပ်နေလဲဆိုတဲ့ပုံစံမျိုးတွေနဲ့ကျမတို့စသွားတယ်ပေါ့နော်ပြီးတော့အခုလိုပဲဒီငွေရေးကြေးရေးပါဝင်ပတ်သက်လာတာဖြစ်တဲ့အတွက်ကျမတို့ဒီ financial ဆိုင်ရာတွေမှာဆိုရင်လည်းကျမတို့အခုသင်တန်းတွေပေါ့နော်အဓိကတော့ဒီ awareness raising ဖြစ်တဲ့သင်တန်းတွေကိုကျမတို့အဓိကကိုပေါ့နော်တက်မတ်ပေးဖို့လိုတယ်ပေါ့နော်ကျမတို့ဒီငွေကြေးဆိုင်ရာစီမံခန့်ခွဲမှုသင်တန်းတွေကလည်းအရေးကြီးပါတယ်လို့ဟုတ်
ဟုတ်ကဲ့ပါဆီယမဟုတ်ဆီယမပြောသွားတာနဲ့ဆက်လင်းပြီးတော့လေကျွန်တော်တတိယဝါလေးတစ်ခုရှိတယ်အရင်ကျွန်တော်ပြည်တွင်းမှာဒီUN agency တစ်ခုမှလို့တော့ပါရှိလဲဆိုကျွန်တော်တို့ဒီ boss ပေါ့နော်ကျွန်တော်တို့ရဲ့ supervisor ကသူက women participation ကိုသူကအမြဲတမ်းထည့်ပြောတယ်ပေါ့နော်မင်းတို့မြေပြင်မှာ account ဖော်ရင် women participation ကိုမင်းတို့စဉ်းစားပါညာပေါ့နော်အဲ့တော့ကျွန်တော်တို့ကwomen ဒီကျွန်တော် training တွေပေးတယ်ပါညာဆိုကျွန်တော်တို့ကအများဖြင့်ရွာမှာတိုင်းမျိုးသမီးတွေလည်းလာတယ်ဆရာကြီးပြောစရာမလိုအောင်လာတဲ့လူအားလုံးက main ကလေးတွေပိုများတာမျိုးလည်းရှိတယ်ပေါ့နော်ဒါပေမဲ့တခုတော့ရှိတယ်ဥပမာ decision making နဲ့ပတ်သက်ပြီးတော့ရမိရဖလို့ဖိတ်လိုက်ရင်တော့အမျိုးသမီးမပါဘူးဗျာဒါပေမဲ့အဲ့လိုမျိုးဒီ general audience ကိုဖိတ်တဲ့ပွဲမျိုးဆိုရင်တော့အမျိုးသမီးပိုများတယ်အဲ့တော့ကျွန်တော်တို့ကဟာဒါဘာကြောင့်ဖြစ်တာလဲပေါ့နော်ဖြစ်တာလဲဆိုတော့ကျွန်တော်တို့ကမေးကြည့်တဲ့အခါကျတော့ဒါအမျိုးသားတွေကပို့ပြီးတော့ဒီမြေပြင်မှာဒီ fishery ဆိုလဲဒီတင်မောပေါ်မှာသွားနေရပဲများတော့အိမ်ပြန်မရောက်တဲ့အခြားမျိုးတွေဆိုတော့အမျိုးသမီးကပဲဒီအိမ်ရဲ့ဘဏ္ဍာငွေကြေးအရာရောအိမ်ရဲ့ဒီမိသားစုပေါ့နော်ဒါကို management လုပ်တဲ့အပိုင်းပေါ့နောက်တစ်ခါကျတော့ဘာရှိလဲဆိုတော့ဒီ micro finance company တွေပေါ့နော် micro finance company တွေက micro finance မှာလုပ်တဲ့တငယ်ချင်းတွေရဲ့ပြောပြမှုရဘာရှိလဲဆိုတော့သူတို့ကmicro finance ပွဲဆိုရင်သူကအမျိုးသမီးရေးရပွဲလို့ပဲလာသမျှအားလုံးကအမျိုးသမီးတွေကြီးပဲဘာကြောင့်လဲဆိုတော့ဒီအိမ်တိန်ရဲ့ financial မှာအထူးဖြစ်ကျွန်တော်တို့စီမှာရှိတဲ့ကြေးရွာတွေမှာကအမျိုးသမီးတွေက micro finance ကိုဒီ family ရဲ့ financial ကိုအဓိက management လုပ်တယ်ပေါ့နော်နောက်တစ်ချက်ကဘာလဲဆိုတော့အမျိုးသမီးစီလာမှပဲပို့ပြီးတော့ဒီဘက်ဒီ finance ပေးတဲ့ဒီ loan ပဲဖြစ်ဒီ it ပဲဖြစ်ပေးတဲ့အဖွဲ့အစည်းတွေကလည်းပို့ပြီးတော့ trust ဖြစ်တယ်ပေါ့နော်ဘာကြောင့်လဲဆိုတော့သူ့ကလိုက်ရှာရင်ရွာထဲမှာရှာလို့ရတယ်ပေါ့နော်အမျိုးသားရှာလို့မရတဲ့အပိုင်းတွေရှိတယ်ဆိုတော့ကျွန်တော်တို့လာထူးခြားချက်ပေါ့နော်ဒါပေမဲ့အဲ့လိုမျိုးပြောလို့မြန်မာပြည်မှာမျိုးသမီးတွေကပါဝင်မှုကအရန်အားကောင်းပြီးတော့ကြေးရွာ level မှာမျိုးသမီးတွေအခွင့်အရေးအားကောင်းနေအဲ့လိုတော့လည်းမဟုတ်ဘူးခုနပြောလို့မျိုး decision making ဆိုရင်မပါတော့ဘူးเนาะdecision making လို့ပြောလိုက်တဲ့ပွဲဆိုရင်အမျိုးသမီးလာမယ်ဆိုတဲ့ဟာကိုမသိရမျိုးလည်းရှိတယ်ဒါကအဘတို့ရွာအဘတို့လောက်တဲ့ပွဲဆိုတဲ့ဟာမျိုးပေါ့เนาะအဲ့အမျိုးအဓိကစဉ်းစားတဲ့ဟာမျိုးရှိတယ်ပေါ့ဒီကဒါကိုလည်းကျွန်တော်တို့ကစဉ်းစားဖို့လိုတယ်ပေါ့เนาะအဲ့တော့ဒီကျွန်တော်တို့ဇပယ်စကားဝိုင်းအပတ်စဉ်9တော့ပေါ့เนาะကျွန်တော်တို့ women participation နဲ့ပတ်သက်ပြီးတော့ women leadership sustainable development ဆိုပြီးတော့လုပ်ခဲ့တဲ့ပွဲလေးတစ်ပွဲရှိတယ်အဲ့ဒီတော့ကျွန်တော်တို့ဆီယမကျွန်တော်တို့ပွဲမှာလာဆွေးနွေးသွားတယ်ဆီယမ therapy ပေါ့နော်ဆီယမ therapy ပြောခဲ့တဲ့ဟာလေးတစ်ခုရှိတယ်ကျွန်တော်အဲ့ဒီကကြားပြီးတော့တော်တော်လေးကိုအဲ့လေးစိတ်ထဲဆွဲသွားတယ်ပေါ့နော်ဘာပြောလဲဆိုတော့ကျမတို့ရဲ့ community မှာတဲ့အမျိုးသမီးတွေဆိုရင်စက်ချုပ်တင်တန်းတက်ဖို့အမျိုးသမီးတွေဆိုဟိုအလုပ်ဖို့ဒီအလုပ်ဖို့ဆိုပြီးတော့ decision တွေကိုချတယ်ပေါ့နော် decision တွေကိုဘယ်သူတွေကချလဲဆိုတော့ရမိရဖလိုမျိုးဒီအမျိုးသားတွေပေါ့နော်အမျိုးသားတွေကနေပြီးတော့အမျိုးသမီးတွေကိုဘာလုပ်ပါအော်အမျိုးသမီးဆိုရင်တော့စက်ချုပ်တင်တန်းတက်ရမယ်ပေါ့အမျိုးသမီးဆိုရင်တော့ဘာလုပ်ရမယ်ဆိုပြီးတော့ဆုံးဖြတ်ချက်ချတယ်ပေါ့နော်အဲ့ဒါကြီးကလွှဲမနေအောင်ဆင်မထောက်ပြရဲပေါ့နော်အမျိုးသမီးတွေကဘာလုပ်ချင်လဲဆိုတော့အမျိုးသမီးတွေကိုယ်တိုင်ဆုံးဖြတ်ဖို့လိုတယ်ပေါ့နော်ကျွန်တော်တို့ကရွာပဲဖြစ်ဖြစ်ဒါမှမဟုတ်လဲဒီကျေးရွာပဲဖြစ်ဖြစ်ဒီမြို့ပဲဖြစ်ဖြစ်အုပ်ချုပ်ရေးပိုင်းကအမျိုးသားတွေကအမျိုးသမီးတွေကတော့ဒါလုပ်ရမယ်ဒါမှမဟုတ်လဲတာရေးနာရေးဖွဲ့စည်းတွေပဲဖြစ်ဖြစ်ပေါ့နော်ဒါအမျိုးသမီးတွေကတော့ဘာလုပ်ရမယ်ဆိုတဲ့ဟာကလိုအပ်ချက်တကယ်မြေပြင်မှာလွဲတယ်ပေါ့နော်ဆရာမထောက်ပြသလိုမျိုးမြေပြင်မှာတကယ်လိုအပ်တဲ့ဟာကိုမသိဘဲနဲ့လွဲသွားတဲ့အပိုင်းပေါ့နော်ဒါကိုကျွန်တော်တို့မြင်ရတယ်ပေါ့အဲ့တော့ဒါလေးကလည်းတော်တော်လေးကိုစိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်ကျွန်တော်တို့ကဒီအမျိုးသမီးတွေနဲ့ပတ်သက်ပြီးတော့ဒီ decision making မှာပါဝင်လာဖို့လိုတယ်ဆိုတဲ့အချက်ကိုလည်းကျွန်တော်တို့သိရတယ်ပေါ့နော်ဆိုတော့ဆီယမတို့ဆွေးနွေးသွားတာကြီးပေါ့နော်တယောက်ဆီယမဇင်ကဒီ profit sector ပေါ့နော် business sector ကရှုထောင့်ကနေတောက်လျှောက်ဆွေးနွေးသွားတယ်ဆီယမတီတာကလည်းဒီ non profit ရှုထောင့်ကနေတောက်လျှောက်ဆွေးနွေးသွားတယ်ပေါ့နော်အဲ့တော့ဆီယမတို့ကိုမေးကြည့်ချင်တာကဆီယမတို့ရဲ့ပြောသွားတဲ့ဒီ sector နှစ်ခုပေါ့နော်နှစ်ခုလုံးကတော့ finance ရှုထောင့်ကိုပဲချိတ်ဆက်ပြီးပြောသွားတယ်ပေါ့နော်နှစ်ခုလုံးကတိုးတော့နှစ်ခုကအဲ့လိုမျိုးဥငါလို့စုံတဲ့စုံမိုက်တွေလည်းရှိရပေါ့နော်နှစ်ယောက်လာစုံတဲ့ collaboration လုပ်လို့ရရတယ်တချို့မစုံတဲ့နေရာတွေလည်းရှိရပေါ့နော်အဲ့တော့ဆီယမတို့ရဲ့ဒီသက်ဆိုင်ရာနေပဲလိုက်ပေါ့နော်ဘယ်လိုမျိုး example ဒီကျွန်တော်တို့မြန်မာပြည်မှာပဲဖြစ်ဖြစ်ပြည်ပမှာပဲဖြစ်ဖြစ်ကျွန်တော်တို့မြန်မာနိုင်ငံအတွက်ကျွန်တော်တို့ဒါမျိုးလေးဆိုတော့ကောင်းတယ်ပေါ့ဥပမာကျွန်တော်ပြောရလို့eco ဒီ green tea ကနေပြီးတော့လုပ်တဲ့ဟာမျိုးပေါ့အဲ့လိုမျိုးဆရာမတို့ရဲ့ sector နှစ်ခုမှာပေါ့နော်ပြည်ရင်းမှာပဲဖြစ်ဖြစ်ပြည်ပမှာပဲဖြစ်ဖြစ်ပေါ့နော်ဘယ်လိုမျိုးဟာမျိုးလေးတွေကကျွန်တော်တို့အတွက်ကိုသင်ခန်းစာယူစရာရှိမလဲဒီဘက်မှာလာတဲ့လူတွေအတွက်ဆိုရင်ရောအကျိုးဖြစ်ထွန်းစေမလဲပေါ့နော်အဲ့ဒါလေးနည်းနည်းတော့မျှပေးပါအောင်ဆရာမဇင်ပထမဆုံးမျှပေးပါအောင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့တဲ့ဟိုဒီလိုမျိုးပေါ့နော်ဒီကဘာတော်မှာလုပ်နေတဲ့ဒီ sustainable practice ပေါ့နော်ဒီစီပွားဖြစ်company တွေကနေပြီးလုပ်နေတဲ့မှာအောင်မြင်တာတွေလည်းတော်တော်များများရှိပါတယ်ဟုတ်ဟိုအဲ့ထဲမှာဥမာဒီ
ရောဘမှာဆိုလဲဒီ carbon market ပေါ့နော် carbon market ကကြတော့ဒီcarbon ဘလောက်ထုတ်လဲဒီဟာကိုပြန်ပြီးတော့ဈေးကွက်ထဲမှာပြန်ပြီးတော့ရောင်းဝယ်လို့ရတယ်ပေါ့နော်ဒါပေမဲ့ဒီ carbon market ဆိုတာဒါ ecosystem service နဲ့ဆိုင်တယ်ပေါ့နော် carbon ဒီတစ်ပင်နေဒီရေတူဒီ carbon စုံယူနိုင်စွမ်းပေါ့နော်ဒါမျိုးတွေကိုဒီလောက်တဲ့ကုမ္ပဏီတွေကနေပြီးတော့သူတို့ sector လိုက်ပေါ့နော်ဥမာဒီသူကဒီ EU မှာじゃသတ်မှတ်ထားတာပေါ့နော်ဒီ community sector တစ်ခုဆိုရင်ဒီ company ကတစ်နှစ်ကိုဘယ်လောက်ပဲ carbon ထုတ်ခွင့်ရှိတယ်အဲ့ဒီဟာမှာသူတို့ကိုဒီလိုမျိုး cap ပေးထားရပေါ့နော်ပေးထားရတဲ့မှာပို့ခဲ့ရဆိုရောင်းဝယ်လို့ရတယ်ဒါပေမဲ့ဒီထဲမှာကိုကကြတော့ကျမကြတော့ဒီ ecosystem service နဲ့ပတ်သက်ပြီးတော့လေ့လာခဲ့တဲ့အခါကျတော့မြန်မာနိုင်ငံနဲ့ပတ်သက်လို့ဆိုရင်ပေါ့နော်ဒါအိမ်မက်ပေါ့နော်အဲ့လိုမျိုးဖြစ်စေခြင်းတဲ့ဥစ္စာကြတော့ဒီ ecosystem service valuation ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကိုလုပ်ခဲ့တဲ့ဟာဆိုရင်လည်းဒီလိုခြုံပုတ်ပေါ့နော်ခြုံပုတ်တွေမှာကနေပြီးတော့ပေးတဲ့ ecosystem service value ပေါ့နော်ဒါမျိုးတွေကိုတွက်ခဲ့ရဆိုတော့တကယ်လို့ပေါ့နော်ကုမ္ပဏီတစ်ခုကဥပမာအဆောက်အဦတွေစောင့်မယ်ဒီတိုက်ခန်းတွေစောင့်မယ်ဒီလိုမျိုးလုပ်မယ်ဆိုရင်ဒါသူတို့ကမြေနေရာကိုရှင်းရတော့မယ်ရှင်းရမယ်ဆိုရင်ဒီတပေနေပါဒီမှာရှိရဲ့ GH စနစ်တစ်ခုလုံးကပျက်စီးသွားမှာပေါ့နော်ပျက်စီးသွားရဆိုတာဆိုင်မရတော့ဘူးပေါ့နော်သူဘက်ကပေးရဝန်ဆောင်မှုအဲ့လိုဆိုဒီစီးပွားရေးဒီတဘာပတ်ဝန်းကျင်နဲ့ဆိုင်တဲ့စီးပွားရေးပညာရှင်တွေကနေပြီးတော့ဒီလိုမျိုးecosystem ကနေပြီးတော့ပေးနိုင်တဲ့တန်ဖိုးကဘယ်လောက်ရှိတယ်အဲ့ဟာကိုပြန်ပြီး private company တွေကနေပြီးတော့ offset လုပ်မှစောက်ခွင့်ပေးထားလို့ပေါ့နော်ဥပမာအဲ့ဒါတွေကိုအကောင့်ထဲပေါ်ဖို့လဲအစိုးရကနေတင်းတင်းကျပ်ကျပ်ဒီလိုစီမံစည်းမျဉ်းစည်းကမ်းမူဝါဒတွေချမှတ်ဖို့လိုပဲပေါ့နော်ဒါမျိုးဆိုရင်တော့မြန်မာပြည်မှာအရန်လိုအပ်နေရလို့မြင်တယ်ဘာလို့ဆိုတော့ဖာကန်တို့ဘာလို့ဆိုရင်ဒါသူတို့ကအခုလက်ရှိရမယ့်ရေတို့အကျိုးမြတ်ကိုပဲကြည့်ပြီးတော့ဒါကြောက်စင်းနေတူခေါ်တဲ့လူတွေသေးတယ်ပြီးရင်ဒီတဘာပတ်ဝန်းကျင်အရန်ပျက်စီးရပေါ့နော်ဒါကသူတို့ဖျက်ဆီးလိုက်တဲ့တဘာပတ်ဝန်းကျင်ကသူတို့လက်ရှိရနေတဲ့အကျိုးမြတ်ထဲဆယ်စားမကဘူးပေါ့နော်အဲ့လိုဆိုတော့ဒါမျိုးတွေကိုရေရှည်ဒါဆိုတစ်ခါဖြတ်စီးလိုက်ပြီဆိုတာနောက်10နှစ်20အထိပြန်မရနိုင်ဘူးเนาะဒါမျိုးတွေကိုတွက်ချက်ပြီးတော့ဒါလောက်တဲ့ကုမ္ပဏီဟာပြန်ပြီးတော့ခံဖို့ဒါမှမဟုတ်ရင်လည်းတခုခုပြန်လုပ်ပေးဖို့ဒါမှမဟုတ်လည်းတချို့နေရာဆိုလုံးဝဒါလောက်ခွင့်မပြုဘူးပေါ့เนาะဒါမျိုးတွေဆိုရင်အကျိုးရှိမယ်လို့ထင်ပါတယ်ဟုတ်ကဲ့ပါဆရာမဟုတ်ဒါဆရာမပြောသွားတယ်ပေါ့နော်ကျွန်တော်တို့ environmental impact ကိုကျွန်တော်တို့ပို့ပြီးတော့ဒီ project တစ်ခုမလုပ်ခင်ဆိုလဲကျွန်တော်တို့ environmental impact ပေါ့နော်ကျွန်တော်ပြည်တွင်းမှာတော့ EIA နဲ့ပတ်သက်ပြီးတော့လုပ်နေတဲ့အဖွဲ့တွေတော့တော်တော်များနေပြီပေါ့နော် EIA နဲ့ပတ်သက်ပြီးတော့ဒီကျွန်တော်သိသလောက်ဆို professional organization တောင်မှ EIA နဲ့ပတ်သက်ပြီး EIA နဲ့ပတ်သက်တဲ့ expert တွေရဲ့ professional organization တွေလည်းရှိနေပြီပေါ့နော်ပြည်တွင်းမှာတော့တို့ကျွန်တော်တို့ကခုနပြောလိုမျိုးဘယ်လိုခေါ်မလဲကျွန်တော်တို့ရဲ့မြေရှိရမြေရှိတဲ့ဟာမှာကျွန်တော်တို့ဒီကတောင်သူဦးကြီးတွေကိုသွားပြီးတော့စဘာတဲ့စိုက်ဆရာမလို့အိမ်မှာထိုင်ပြီးတော့ TV ထိုင်ကြည့်နေဘာခေါ်လဲမြန်မာ MRTV4 ကဇလန်တွေထိုင်ကြည့်နေအဘနဲ့အတူအဘနဲ့အမိုးနဲ့နှစ်ယောက်အတူထိုင်ကြည့်နေအချိန်တိုင်းအဘဒီပတ်စံရောက်လာမယ်ဆိုရင်အဘလည်းပင်မမိုင်းလေသွားဆိုင်ပြီးတော့ရတဲ့ဟာမှာဒါမိုးရွာမလားတို့တခဏနေဒီမြေဩဇာကုန်မယ်တို့ဘာအဲ့ဒါအများကြီးတွေးကြရမလို့တော့ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာကျွန်တော်တို့စီမှာဆိုရင်ဒါကျွန်တော်တို့နိုင်ငံဆိုရင်ဒါမြေတန်ဇာတာအဖြစ်လဲကျွန်တော်တို့နိုင်ငံမှာအများကြီးရှိရပေါ့နော်အဲ့တော့ခုနပြောသလိုမျိုးဘာမှမလုပ်ဘဲနဲ့ဒီတစ်တော်တွေကိုထိန်းထားတယ်ဆိုရင်ပတ်စံပေးမဲ့လူတွေရှိနေပြီဆိုကျွန်တော်တို့ဒါကြီးလောက်ဆရာမလို့ပေါ့နော်အဲ့တော့ဒီဟာတွေကဘေးကလာလဲဆိုတော့မိုးဝါကြလာတာတော့မဟုတ်ဘူးနော်ခုနပြောလို့ဆရာမစီရင်စာပိုင်းမှာပြောခဲ့သလိုဒီ community တွေကကျွန်တော်တို့ကအစိုးရတွေကပေါ့နော် corporate governance အနေနဲ့ဒါကိုယ့်ရဲ့ carbon market ကျွန်တော်တို့ဒီကဘာဝမ်းနဲ့ကဘာလုံးအတိုင်းအတာအနေနဲ့ပြောမှဆိုကျွန်တော်တို့ဒီ2015တုန်းကဒီပြင်သစ်ပါရီမှာပေါ့နော်ပါရီ agreement ဆိုတာဒါကဘာမှာတော်တော်နာမည်ကြီးရပေါ့နော်အဲ့တော့အဲ့မှာကျွန်တော်တို့က2050မှာကျွန်တော်တို့ကကဘာကြီးမှာဒီနိုင်ငံတော်တော်များများမှာပေါ့နော် commitment ပေးခဲ့ရရှိတယ် net zero ဖြစ်ရမယ်greenhouse gas ထုတ်လုပ်မှုမရှိရအောင်ပေါ့နော်အဲ့တော့အဲ့ဒီအတွက်ကိုကျွန်တော်တို့စီမှာဒီမှာနိုင်ငံတွေမှာဒီကျွန်တော်တို့ site sector နဲ့ပတ်သက်ပြီးပဲဖြစ်ဒါမှမဟုတ်လဲကျွန်တော်တို့transportation sector ပဲဖြစ်အားလုံးကလုပ်နေရပေါ့နော်အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံကတော့ commitment ပေးထားတာတော့မရှိသေးဘူးပေါ့နော်အခုချိန်ထိတော့အဲ့တော့ကျွန်တော်တို့တချို့နိုင်ငံတွေဆို2040တောင်မှစောပြီးပေးတဲ့နိုင်ငံတွေရှိရပေါ့နော်အဲ့ဒါဆို EU ဆိုရင်တော်တော်လေး active ဖြစ်တယ်ဒီနေရာမှာ US နဲ့ EU တော့မတူဘူးပေါ့နော်ဒီအပိုင်း EU ကပိုပြီး active ဖြစ်တယ်ဒီအားနဲ့ပတ်သက်ပြီးတော့ပေါ့နော်အဲ့တော့ကျွန်တော်တို့ local နဲ့ပတ်သက်ပြီးပြောမယ်ဆိုရင်
ကျွန်တော်တို့အိန္ဒိယချင်းဖြစ်တဲ့2060ပေါ့နော်အိန္ဒိယဆို2060ကို commitment ပေးထားတယ်ကျွန်တော်ထင်ပြင်သစ် sorry တရုတ်ဆိုရင်2050ပဲထင်တယ်2005ကျွန်တော်တရုတ်ကိုတေချာလေးမမှတ်မိလို့အိန္ဒိယကတော့2060ပေါ့နော်သူကနည်းနည်းလေးနောက်ရောက်တယ်နောက်ဆုံးပြောမယ်ဆိုဗျာကျွန်တော်တို့ Middle East ကရေနံထုတ်ရောင်းပြီးတော့ရေနံဆိုတာတည်တဲ့အတိုင်းပဲတဘာပေါင်းရင်အတွက်အများကြီးထိခိုက်မှုရှိတယ်ဆိုတော့ Saudi Arabia နိုင်ငံကမ္ဘာမှာရေနံအများဆုံးထုတ်တဲ့နိုင်ငံဒီနိုင်ငံတော်မှာ2000နဲ့ကျွန်တော်ထင်2050လား2060လားမသိ commitment ပေးထားတယ်လုံးဝ net zero သွားမယ်ပေါ့နော်ဆိုတော့အဲ့ဒါမျိုးတွေသွားမယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ကအခုဆိုရင်ဒီကမ္ဘာကြီးမှာဒီရေနံထုတ်တဲ့နိုင်ငံတွေကတော့မှသူတို့ရဲ့main business ကသူတို့တည်တယ်လေnatural resource ဆိုတာတစ်ချိန်ကုန်လာမှာဆိုတော့သူတို့တည်နေပြီအချို့အရင်တော့မတည်ကြဘူးပေါ့ဗျာအခုတော့တည်နေကြတယ်ဆိုတော့ခါကျတော့သူတို့တွေတောင်မှအခုကျွန်တော်တို့က sustainable ကိုသွားနေတယ်ပေါ့နော်အဲ့တော့သင်္ကန်နာရကြီးတောင်မှသူတို့အတက်နိုင်ဆုံးလုပ်နေကြတယ်ပေါ့နော်အဲ့တော့ကျွန်တော်တို့နိုင်ငံအနေနဲ့ဆိုရင်လည်းကျွန်တော်တို့နိုင်ငံမှာကသဘာဝပတ်ဝန်းကျင်တယံဇာတကအရင်တည်းကရှိထားပြီးသားကျွန်တော်တို့ဘယ်လိုကျွန်တော်မှတ်မိတော့ဆိုရင်ပေါ့နော်ဒီဆရာဦးဝင်းသူမိုးပေါ့နော်ဆရာဦးဝင်းသူမိုးဒီ interview တစ်ခုမှာပြောတဲ့ဟာလေးရှိတယ်အဲ့ဘာလဲဆိုတော့ကျွန်တော်တို့နိုင်ငံကအများကြီးသူများလူပြန်ဆိုင်ဆရာမလို့ကျွန်တော်နိုင်ငံမှာရှိတာလေးထိန်းသိမ်းထားပြီးရင်တော့ကျွန်တော်တို့ကလက်ရှိနေထားအောင်မဆိုးအောင်ထိန်းထားလို့ရတယ်ပေါ့နော်အဲ့လိုမျိုးပေါ့နောက်တစ်ခါကျွန်တော်တို့ပြီးခဲ့တဲ့ဒီလပိုင်းကပေါ့နော်ကျွန်တော်တို့ UAE မှာလုပ်သွားတဲ့ပွဲရှိတယ်ပေါ့နော်အားလုံးတော့သိမယ်ထင်တယ်အဲ့တော့အဲ့ပွဲမှာဆိုလည်းဘာလုပ်သွားလဲဆိုတော့ကျွန်တော်တို့ကဒီ climate change နဲ့ပတ်သက်ပြီးတော့ပေါ့ကျွန်တော်တို့ကဒီ loss and damage ပေါ့နော် loss and damage ဆိုတာကအရင်တော့ဆိုကျွန်တော်တို့ဒီ disaster risk reduction ပေါ့နော် DRR အနေနဲ့ကျွန်တော်တို့က disaster မဖြစ်အောင်ကျွန်တော်တို့က short ချတဲ့အပိုင်းကျွန်တော်တို့လုပ်တယ်အခုကအဲ့လိုမျိုးမဟုတ်တော့ဘဲနဲ့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒီ disaster risk reduction အပြင်ကိုကျွန်တော်တို့က loss and damage ကို compensation ပြန်လုပ်ပါပြောချင်တဲ့သဘောကအရင်တော့ဆိုကျွန်တော်တို့ကဒီသဘာဝပတ်ဝန်းကျင်မထိခိုက်အောင်ကျွန်တော်တို့ကဘယ်လိုမျိုးကာကွယ်ရမယ်ဆိုတဲ့အပိုင်းတွေမဟုတ်ဘဲနဲ့တကယ်လို့ထိခိုက်သွားရဲဆိုလေကျွန်တော်တို့ကလယ်သမားကိုရောကြီးပေးဖို့အဲ့ဒီပုံစံမျိုးပေါ့နော်အဲ့ဒါမျိုးဒီ site ပြိုးရေးသမားဆိုတဲ့ site ပြိုးရေးသမားသူ့ရဲ့တက်ဆိုင်အလိုက်ပေါ့နော်ဒီ loss and damage ကိုကျွန်တော်တို့က compensation ပေးဖို့အတွက်ကိုကျွန်တော်တို့နိုင်ငံတွေအများကြီးကဒီကမ္ဘာနိုင်ငံကြီးတွေပေါ့နော်ပြောမယ်ဆိုရင်တော့commitment ပေးသွားတာမျိုးတွေရှိတယ်ပေါ့နော်ဒါတွေဆိုလဲကျွန်တော်တို့အတွက်အများကြီးရှေ့လျှောက်လှုပ်ဆောင်စရာပေါ့နော်အဲ့တော့ကျွန်တော်ဆီယမတီတာကိုကျွန်တော်ထပ်ပြီးတော့အလှည့်ပေးချင်တာကြီးဆီယမတို့တီတာတို့ရဲ့ဒီ non profit sector အနေနဲ့ဆိုရင်ရောဘယ်လိုမျိုး best practice တွေရှိမလဲအဲ့ဒါလေးဆွေးနွေးပြပါဦးအဓိကတော့ပေါ့နော်ကျွန်တော်ရဲ့အမြင်ပေါ့နော်ဒီ non profit sector တစ်ခုလည်းမကဘူးဒီမြန်မာနိုင်ငံအနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ပေါ့နော်တော်တော်များများကအခုနောက်ပိုင်းကတော့ knowledge အနေနဲ့ကတော့ရှိကြပြီဒါပေမဲ့practice လုပ်ဖို့ခက်ခဲကြတယ်ကိုတိုင်းပါဝင်ပေါ့နောက်ဆုံးအမိုက်လေးတစ်ခုကိုပြစ်ဖို့အစားကိုတိုင်းတော့တစ်ခါတလေဟာဒီမိုက်ကြီးကိုကင်ထမှတဲ့ဆိုင်ဟာသူများကြီးလည်းပြစ်တာပဲပြစ်လိုက်မယ်ပေါ့အဲ့လိုပုံစံမျိုးပေါ့နော်ကျွန်တော်တို့ knowledge ကတော့တော်တော်များများအခုနောက်ပိုင်းဆိုကျွန်တော်တို့ဒီ social media တွေ့ကြလာတဲ့ခေတ်မှာ knowledge ကတော့ရှိလာကြပြီပေါ့နော်ဒါပေမဲ့ဒီဟာကို practice လုပ်ဖို့ကျွန်တော်တို့ခက်ခဲနေကြတယ်ပေါ့နော် practice လုပ်ဖို့စာကိုခက်ခဲနေရပေါ့နော်အမိုက်ကြီးကင်ပြီးအိမ်ထိတဲ့သွားနေတော့မှသူတယောက်တည်းပဲကင်နေတယ်အမိုက်ထုတ်ကြီးနဲ့အဲ့လိုပုံစံမျိုးအမြင်ပေါ့နော်အဲ့လိုပုံစံမျိုးဆိုတော့ကျွန်တော်တို့ကဒီ practice လုပ်ဖို့စာအတွက်ကိုကျွန်တော်တို့ဒီforce တစ်ခုလိုတယ်ပေါ့နော်ကျွန်တော်အမြင်ကတော့ပြီးလို့ရှိရင်နောက်တစ်ခုကကျွန်တော်တို့တွေအခုဒီမှာပေါ့နော်ဒီအခု non profit sector တွေအနေနဲ့ကတော့ကျွန်တော်တို့တွေကဒီ project တွေဆွဲကြတဲ့ကဒီအတွက်ပေါ့နော်ကျွန်တော်တို့ဒီစီမံကိန်းတွေဒီ plan ပေါ့အဓိကတော့ဒီ action plan တွေပေါ့ action plan တွေကျွန်တော်တို့ဒီဟာလေးတွေကိုလည်းအသားပေးပြီးတော့ပေါ့နော်ဒီ project ရဲ့ goal ပဲမဟုတ်ဘဲနဲ့ကျွန်တော်တို့ဒီဟာလေးတွေကိုလည်းထည့်ပြီးလို့ရှိရင်ကျွန်တော်တို့ထည့်သွင်းပြီးလို့ရှိရင်ရေးဆွဲတင်တယ်လို့မြင်တယ်ပေါ့နော်ပြီးတော့ခုနကဆရာပြောတဲ့ဟာလေးတွေဆိုရင်သဘောကျစရာလေးပေါ့နော်ဒါဒီ layer တွေဆိုလို့ရှိရင်လည်းအပြည့်လုပ်စရာမလိုဘဲနဲ့ဒီလိုမျိုးဟာပေါ့နော်ဒီကျွန်တော်တို့နိုင်ငံအနေနဲ့စဉ်းစားမယ်ဆိုလို့ရှိရင်တော့ပေါ့နော်ဒီအဓိကပြောရမယ်ဆိုလို့ရှိရင်ဒီ scaling up ဖြစ်ဖို့လိုတာပေါ့နော်ဥပမာပေါ့ကုန်ကျန်းအစစ်မှတွေရက်တက်မနေပဲနဲ့ပေါ့နော်ကုန်ကျန်းတွေပဲအများကြီးထုတ်နေမဲ့အစားတန်ချိန်1000ထုတ်နေမဲ့အစားကုန်ချောလုံးဝ finish ခွတ်ထိရောက်တဲ့ process ကို900လောက်ထုတ်နိုင်တယ်ဆိုလို့ရှိရင်လည်းပို့ပြီးတော့အကျိုးအမြတ်ကလည်းပိုကောင်းရင်လားကောင်းသွားနိုင်တယ်ပေါ့နော်အဲ့ဒီအတွက်လည်းကျွန်တော်တို့technique တွေလိုတယ်ပေါ့နော်ကျွန်တော်ဘက်ကတော့အဲ့လိုမျိုးလေးတွေမြင်ပါတယ်ရှင်ဟုတ်ကဲ့ပါဆရာမဟုတ်အဲ့တော့ကျွန်တော်တို့ဒီအခုဆွေးနွေးရလဲကျွန်တော်တို့ရှုထောင့်လေးဆုံးလာပြီပေါ့နော်အဲ့တော့ကျွန်တော်နောက်ဆုံးကျွန်တော်ဆရာမ2ယောက်ကိုကျွန်တော်မေးချင်တာကပါလဲဆိုတော့ဆရာမတို့ဒီနေ့အဆုံးသက်အနေနဲ့ပေါ့နော်ဆရာမတို့ပြောချင်တဲ့ဟာလေးရှိခဲ့ရင်ဆိုရင်ဒီကုန်းလေးချုပ်ပြပါအောင်ဆရာမအစဉ်စပါအောင်ဆရာမပြောချင်တာလေးရှိတာလေးပေါ့နော်ဒီကုန်းချုပ်နေဟုတ်ကဲ့ပြောစရာတော့ပြောစရာတွေကတော့ပြောပြရည်ဆိုတော့ဒါပေမဲ့ဒီ sustainable နဲ့ပတ်သက်လို့ဆိုရင်တော့ဒါကိုပေါ့နော်ဒီအခုပြောရတဲ့ဟာရမြန်မာနိုင်ငံမှာကြာတော့တချို့တော်တော်များများကလက်တွေ့မှာတိတ်ပြီးတော့ဆက်ဆက်မှုမရှိရမျိုးလည်းဖြစ်နိုင်တယ်ပေါ့နော်အဲ့လိုဆိုတူးချင်းအနေနဲ့လုပ်လို့ရတာဆိုရင်ကိုဘက်ကပတ်စံ100ပဲ3000 1000ပဲ3000ပေါ့နော်ကို
တချို့ပစ္စည်းတွေဆိုရင်အဲ့လိုဒီအနောက်ကဒီကိုတုံးလိုက်တဲ့ပတ်စံပဲရောက်သွားလဲပေါ့နော်အဲ့လိုမျိုးကြည့်ပြီးတော့ပို့ပြီးအကျိုးအမြတ်ရှိတဲ့နေရာမှာတုံးဖို့ပေါ့နော်ပစ္စည်းဝယ်တာဖြစ်ပေါ့နော်ဥမာထုတ်လုပ်တဲ့ company ကဒီတဘာပတ်ဝန်းကျင်ဒါလူမှုဖွဲ့စည်းကိုအဲ့လိုကျွန်းဆန်းပြုမှုပြီးတော့ထုတ်တဲ့ပစ္စည်းမျိုးဆိုရင်အဲ့လိုမဝယ်ဘူးပေါ့နော်ဒါပေမဲ့တချို့နေရာမှာကြာလဲအရန်ကန့်သက်ချက်ရှိရပေါ့နော်ဒါမျိုးတွေကိုရွေးချယ်ဖို့ကြာတော့ဒါပေမဲ့ဒီကိုတစ်ခုခုကိုသုံးမယ်ဆို consciously ပေါ့နော်ဒီပတ်စံကိုဘယ်လိုသုံးမလဲခရီးသွားမယ်ဆိုဘယ်လိုနေရာမျိုးမှာနေမလဲဘာမျိုးစားမလဲပေါ့နော်ဘယ်လိုအဲ့လိုမျိုးလေးကြည့်ပြီးတော့ conscious ဖြစ်လုပ်နိုင်လို့ဆိုတော့ဒါကိုယ့်ဘက်ကတပါဝင်တာပေါ့နော်ဟုတ်ကဲ့ပါဆရာမဟုတ်ဆရာမဒီနေ့ပွဲမှာလာပြီးတော့ဗောနော်ဆွေးနွေးပြရတဲ့ပတ်သက်ပြီးတော့ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်ဒီ Q&A လေးကိုမသွားခင်ဗောနော်ဆရာမတည်တာဟုတ်ကျွန်တော်ညီကုန်းချုပ်လေးပြောပြဖို့ပန်ကြားရပါတယ်ဟုတ်ကဲ့ပါကျွန်တော်အနေနဲ့ပြောရရင်လည်းခုနကဆရာမဆွေးနွေးသွားသလိုပဲပေါ့ပြောင်းလဲမှုဆိုတာသူများစတင်တာတဲ့ကိုရိုင်ကနေစပြီးစတင်ရမှာဖြစ်တဲ့အတွက်ပေါ့နော်ခုနကလိုပဲကိုရိုင်ကောဒီဟာနဲ့ပတ်သက်ပြီးလို့ရှိရင်ဘယ်လောက်ထိရှော့ချဖို့စာအတွက်ကိုကျွန်တော်ဘယ်လိုဆောင်ရွက်ကြမလဲဆိုတာကိုရိုင်ကနေမူဒီစဉ်းစားပြီးတော့ပေါ့နော်ကိုကနေမှကိုပတ်ဝန်းကျင်ကနေမှကိုနိုင်ငံပေါ့နော်ဒီကိုကဘာပေါ့နောက်ဆုံးအဲ့ဒီအထီကိုကျွန်တော်တို့ကချက်ထွက်ပြီးလို့ရှိရင်ဆောင်ရွက်မယ်ဆိုလို့ရှိရင်တော့တခါတည်းတော့မဟုတ်ဘူးပေါ့နော်တဖြည်းဖြည်းချင်းကတော့ကျွန်တော်တို့ဒီ carbon effect တွေလည်းလျော့သွားနိုင်တယ်ပေါ့နော်တဖြည်းဖြည်းလည်းဒီ environmental အတွက်ပို့ပြီးတော့အကျိုးကျေးဇူးများမယ်လို့ထင်ပါတယ်ရှင်ဟုတ်ကဲ့ပါဆရာမတို့ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်မိတ်ဆွေဒီနေရာမှာပေါ့နော်ကြားပြလေးကျွန်တော်တို့တခုပြောချင်တာပါရှိလဲဆိုတော့ကျွန်တော်တို့ဒီရွှေတောင်တာကတူအနေနဲ့လည်းကျွန်တော်တို့ဒီအသိပညာပေးလုပ်ငန်းတွေအကောင့်လာစေဖို့အတွက်ကျွန်တော်တို့ဒီ webinar လေးတွေပေါ့နော်ကျွန်တော်တို့လုပ်နေရရှိတယ်နောက်ပြီးတော့ကျွန်တော်တို့ရဲ့ဒီအရင်တော့လုပ်ခဲ့တဲ့ webinar တွေတို့ခုနကကျွန်တော်တခုကုတ်လုပ်သွားသလိုပေါ့နော်ဒီ women နဲ့ပတ်သက်ပြီးတော့ပွဲတော့ပြောခဲ့တဲ့ဟာလေးလိုမျိုးအဲ့တော့ဒါနဲ့ပတ်သက်ပြီးတော့ပြန်လည်ပြီးတော့နားထောင်နေတယ်ဆိုလဲကျွန်တော်တို့ရဲ့ဒီ YouTube channel လေးကိုကျွန်တော်ချက်ပေါက်မှာ share ပေးထားတယ်ပေါ့နော်အဲ့တော့ဒီ YouTube channel ကိုသွားပြီးတော့ကျွန်တော်ဒီနေ့ပွဲရအစားပေါ့နော်ဒီနေ့ပွဲလည်းကျွန်တော်တို့ YouTube မှာပြန်ပြီးတော့ပြင်တင်ပေးဖို့ရှိတယ်ပေါ့နော်အဲ့တော့အရင်တော့ဆွေးနွေးခဲ့တဲ့အပိုင်းနဲ့ပတ်သက်ပြီးတော့လည်းကိုအချိန်ရတယ်ဆိုရင်နားထောင်လို့ရတယ်ပေါ့နော်နောက်တစ်ချက်ကကျတော့ကျွန်တော်တို့ဒီရွှေတောင်တာကွန်စင်တာကနေပြီးတော့တီထွင်ထားတဲ့ကျွန်တော်တို့ STG game တခုပေါ့နော်အဲ့ဒါလေးကိုကျွန်တော်မကြခင်မှာမိတ်ဆက်ပေးဖို့ရှိပါတယ်အဲ့တော့ STG game ကတော့ကျွန်တော်တို့ကဒီလူငယ်တွေပေါ့နော်ကျွန်တော်တို့ရဲ့ဒီ Zabel webinar series purpose target group ကတော့ကျွန်တော်တို့ youth ပေါ့နော်ဒါမဲ့လည်းလူကြီးတွေပါဝင်နေဆိုတော့ကျွန်တော်တို့ကလက်ခံထားပြီးသားပေါ့နော်ဒါမဲ့ကျွန်တော်တို့ကအဓိက youth တွေကိုချိန်မှာကျွန်တော်တို့ကဒီပြောင်းလဲကိုကျွန်တော်တို့ကရေရှည်သွားနိုင်မှာဆိုကျွန်တော်တို့က youth ကို target ထားတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ youth ကို target ထားပြီးတော့ကျွန်တော်တို့ဒီတီထွင်ထားတဲ့ဒီ sustainable game ပေါ့နော် STG game ဆိုတဲ့ဟာလေးလည်းကျွန်တော်တို့မကြခင်မှာ launch လုပ်ဖို့ရှိပါတယ်အဲ့ဒီ game လေးဆိုတဲ့အခါကျရင်လည်းကျွန်တော်တို့ရဲ့ဒီ Facebook တို့ YouTube တို့ Instagram တို့ပေါ့နော်ဒီ LinkedIn တို့ပေါ့ဒီကနေကျွန်တော်တို့ကြီးညာပေးပါမယ်အဲ့ခါကျရင်လည်း game ဆော့ခြင်းတဲ့လူတွေကျွန်တော်တို့ workshop လေးတစ်ခုလုပ်မယ်ပေါ့နော်အဲ့ workshop လေးမှာအဲ့ game လေးတစ်ခုကျွန်တော်တို့မိတ်ဆက်ပေးသွားဖို့လည်းရှိပါတယ်အဲ့တော့ကျွန်တော်တို့ပြောတဲ့အပိုင်းလေးတွေပြီးသွားတဲ့အခါကျတော့ဒီနေ့ပွဲမှာပေါ့နော်တက်ရလာတဲ့ဒီဆရာဆရာမတို့တွေကနေပြီးတော့ကျွန်တော်တို့ဒီ speaker တွေကိုမေးချင်တာရှိပြီဖြစ်ဒါမှမဟုတ်လဲကိုယ့်ရဲ့ဒီအတွေ့အကြုံလေးကိုမျှဝေချင်တာပဲရှိပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ပြောလို့ရပါတယ်အဲ့တော့ကျွန်တော် audience ကိုအလှည့်ပေးချင်ပါတယ်ပေါ့နော်အဲ့တော့တက်ရောက်လာတဲ့တရားဒီဆရာဆရာမတို့တွေကနေပြီးတော့မေးခွန်းပဲဖြစ်ဒါမှမဟုတ်လဲကိုယ့်ရဲ့အတွေ့အကြုံလေးကိုမျှဝေချင်တာပဲဖြစ်ပေါ့နော်ပြောလို့ရပါတယ်ဒီလိုပြောချင်တဲ့လူကကျွန်တော်တို့ဒီလက်လေးထောင်လိုက်လို့ရပါတယ်ကျွန်တော်အစင်လိုက်လေးခေါ်ပေးပါမယ်ပေါ့နော်ဟုတ်ကဲ့ပါဆွေးနွေးခြင်းတဲ့လူရှိလားမသိဘူးဟုတ်ပုံမှန်လေးပြောလို့ရပါတယ်တကယ်လို့ကိုပြောချင်တာရှိရင်လေနော်ဟုတ်ကဲ့ပါဟုတ်အဲ့ဒါဆိုရင်ကျွန်တော်သိသလောက်တော့ဆီယမတို့ဟုတ်တယောက်လက်ထောင်လိုက်တာတွေ့တယ်ဟုတ်ကဲ့ပြောပါဆီယမယွန်းဝတီမွန်လားမသိဘူးဟုတ်ဟာမေးစရာလေးရှိလို့ပါဆီယမတည်တာအောင်မေးချင်လို့ပါရှင့်ဟုတ်လေNGO လို့နယ်ပယ်မှာပေါ့နော်ဒီ finance ကိုfinance ရဲ့ rule and regulation တွေရဲ့ပြီးတော့သူ့ရဲ့ format လေးသိကြပါရဲ့ရှင်ဟုတ်ဆရာမကြီးဟုတ်အဲ့ဒါလေးကတော့လေကျမကဒါလေးတွေကတော့ဖြေလို့တော့ရတယ်ဆရာမဒီ fighter ရဲ့ဒီ NGO sector ကတော့သူကနည်းနည်းလေးတော့ဆရာမအကျယ်တဝင်လေးပို့သိချင်တယ်ဆိုရင်ဆရာမတက်မေးမလားအခုပဲတခါလေးရှင်းပြလို့ရလားဆရာဘယ်လိုလုပ်ရဲ့အဆင်ပြေလဲအကျဉ်းမြင့်လေးပြောလိုက်ပါဘာလို့ဆိုတော့ကျွန်တော် recording မှာပါတော့နားထောင်တဲ့လူတွေနဲ့တခါလေး
ကတော့ပေါ့နော် NGO ရဲ့ finance ကတော့အများဆုံးအားဖြင့်ကျမတို့ကအမြတ်အစွန်းကိုသွားတာမဟုတ်ဘူးဆရာမရဲ့ကျမတို့တွေကဒီ donor တွေကနေပြီးတော့ဒီအကျိုးပြုလုပ်ငန်းတွေအတွက်ပေးထားတဲ့ funding တွေကိုကျမတို့ကပေါ့နော်သူ့ရဲ့ timeline အတိုင်းကျမတို့ကအကျိုးရှိနဲ့ကျမတို့ကအကုန်သုံးရတာပေါ့ပြောရရင်တော့ဒီ budget ကိုကျမတို့ကသုံးတာအဓိကအားဖြင့်ဒီ NGO တွေရဲ့ finance ဒီ financial management ကိုပဲသွားတာပေါ့နော်ဆိုပါစို့ဒီ project လေး6လလောက်ရမယ်ဆိုရင်6လအတွင်းမှာကျမတို့ကဘယ်လိုအသုံးချမလဲဆိုတာကိုကျမတို့က financial management ကပုံများတယ်ပေါ့နော်ဒီဟာလေးကိုကျမတို့သုံးတဲ့အခါမှာလဲကျမတို့ဘာတွေနဲ့ချိတ်ဆက်သုံးရလဲဆိုရင်ကျမတို့ကဒီ activity တွေပေါ့ activity တွေကိုရေးဆွဲတဲ့ကျမတို့ work plan ဆိုတာရှိတယ်ဘယ်လမှာတော့ဘယ်ဥစ္စာလုပ်မယ်ဘယ်လမှာတော့ဘယ်လုပ်ငန်းလုပ်မယ်အဲ့ဒီအတွက်ကိုကျမတို့ရဲ့ report တွေဒီကျမတို့တွေကအခုဒီဟာပေါ့နော် income နဲ့ကျမတို့က expenditure statement ပဲကျမတို့ donor တွေစီကပတ်စံရလာတယ်အဲ့ဒါလေးတွေကိုကျမတို့ကဒီ activity တွေအတွက်သုံးတယ်အဲ့ဒီအတွက်ကျမတို့က human resource ကတော့ဘယ်လောက်သုံးလိုက်ရတယ် office management ကောအနေနဲ့ကတော့ဘယ်လောက်သုံးတယ်ဆိုပြီးတော့ကျမတို့ကအဲ့လိုလေးတွေအသုံးချသွားတာ company တွေနဲ့ဘာသွားကွာလဲဆိုရင် company ကတော့ကျမတို့က profit organization ဆိုတော့ကျမတို့က profit ကိုဥတီသွားရတယ်ကျမတို့ကကျတော့ profit ကိုဥတီတာမဟုတ်ဘူးဒါပေမဲ့လည်းကျမတို့ကဒီပတ်စံတွေဒီအလူရှင်တွေရဲ့ပတ်စံတွေဖြစ်တဲ့အတွက်ကျမတို့အတိတ်အဆောက်တွေကျမတို့ဒီ fraud တွေမဖြစ်ရအောင်ကျမတို့အစင်ပေါ့နော်စီစစ်ပြီးတော့သုံးရတာရှိတယ်ပြီးတော့အခုလိုပဲဟိုတလားလုပ်မယ်ဆိုတော့ကျမတို့ဒီ web plan နဲ့ချိတ်ဆက်ပြီးတော့ပေါ့နော်ကျမတို့ကဒီပတ်စံတွေကိုကျမတို့ကအသုံးချရတာပေါ့နော်ကျမတို့အကြံပြင်းဆိုလို့ရှိတော့ဒီလိုလေးပေါ့နော်ကျမတို့ရဲ့ဒီ NGO web flow ကကျမတို့အဲ့လိုလေးသွားတာပေါ့ဟုတ်ကဲ့ရှင်ဟုတ်ကဲ့ပါဆရာမကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်ဟာတာအနေနဲ့တော့ပြောရမယ်ဆိုရင်ဆရာ profit တွေတွက်ချင်တယ် income တွေတွက်ချင်တယ်ဆိုရင်ဆရာမဇင်တို့လို profit sector ကိုသွားပေါ့နော် business sector ကိုသွားပေါ့ဒါမှမဟုတ်လေဒီ expense တွေတွက်ချင်တယ်ဘလောက်သုံးလိုက်ပြီးပတ်စံမသုံးလို့မကုန်နိုင်သေးလို့စိတ်ညစ်နေရပါတယ်အဲ့ဒါမျိုးဖြစ်ချင်တော့ဆရာမဒီအားလို့ဒီ non profit sector ကိုသွားပေါ့နော်ဟုတ်အဲ့တော့နောက်တစ်ယောက်လက်ထောင်တာတွေ့ပါတယ်ဟုတ်ဆရာမခင်တန်တာဟုတ်ဆရာမခင်တန်တာပြောလို့ရပါတယ်ဟိုကဗီဒီယိုဖွင့်ရင်လည်းပြောလို့ရပါတယ်ကိုပြောတဲ့အချိန်မှာလေးနော်ဟုတ် မြုပ်ဖြစ်နေတယ်နမလေးဆရာမမြုပ်ဖြစ်နေတယ်ထင်တယ်ဆရာမခင်တန်တာမြုပ်ဖြစ်နေတယ်ထင်တယ်ဆရာမ sorry ပါအခုမှရှာလို့တွေ့သွားလို့ဟုတ်ကဲ့ဟုတ်ဆရာမဗီဒီယိုဖွင့်နေလည်းရပါတယ်ဟုတ်မီးကလည်းမလာတော့ကျမကိုတွေ့ရမှာမဟုတ်တော့လေမဖွင့်တော့ပါဘူးနော်ဟုတ်ရပါတယ်ပေါင်ပါကြီးဖြစ်ဟိုဟာလေးပါဟိုဒီ organizer ရောဒီ panelist ဆရာမတွေရောအရန်ကျေးဇူးတင်တယ်ဟိုဘုသူတရတာတွေအများကြီးလဲရခဲ့တယ်ပေါ့နော်နောက်အထူးသဖြင့်ပေါ့နော်ဟိုစောစောဆရာမပြောတဲ့ဟိုဝက်ဖိုးယူဝက်မဝယ်တဲ့လူတို့စသဖြင့်ပေါ့နော်ဒါကိုယ်နိုင်ငံမှာဟိုတကယ်အခုပြောရင်တော့ရည်စရာပေါ့နော်အဲ့ချိန်တော့ဆရာမတို့တော့မရည်နိုင်ဘူးထင်ပါရဲ့အဲ့ဒါလည်းအရင် appreciate ဖြစ်တယ်ကျေးဇူးတင်ဟိုဟာလေးတစ်ခုပါဟိုဟာပေါ့နော်ဟိုကျမစောစောကဒီကျမတို့တွေကမြန်မာပြည်ကပေါ့ commitment မလုပ်သေးဘူးလားဆိုတာဟိုမလုပ်ဘူးလဲထင်နေမှာဆိုလို့ကျမတို့ကကဘာမှာရှားပါပေါ့နော်ဟိုတစ်တော်တွေလည်းရှိတယ်ရေဝတ်ရက်တွေလည်းရှိတယ်ဆိုတော့ကျမတို့ကဟိုဘာပြီးတော့ကျမတို့က net carbon sink ဆိုကျမတို့ကဟုတ်တယ်ဟိုထုတ်တယ်ဟိုသူများတွေလို့ပေါ့နော်ဟိုဘယ်လိုပြောမလဲဟို tax လည်းမဆောင်ဘူး offset ဒီလည်းမလုပ်ဘူးမှန်တယ်ဒါပေမဲ့တဘာဝပေးတာတော့ကိုက net carbon sink ကိုထုတ်တာနဲ့ကိုပြန်ဆုပ်ယူတာနဲ့ဆိုရင်ကျမတို့ဆုပ်ယူတာများနေလို့ဟိုအဲ့လိုပြောရရင်တော့ကျမတို့အပြစ်မရှိဘူးလားဆိုရှိတော့ရှိတယ်ဒါပေမဲ့ကျမတို့ရဲ့ဟိုရေနံတို့တဘာဝဓာတ်ငွေတို့ကပိုက်လိုင်းကြီးတွေနဲ့သူများနိုင်ငံမှာသွားပြီးတော့ emission ဖြစ်တာလေကိုယ်စိတ်မှာဖြစ်တာမဟုတ်ဘူးဒါကြောင့်လေကျမတို့မီးမရတာပေါ့နော်ဆိုတော့ဟိုကျမတို့ yes ဟိုကျမတို့အနေနဲ့ပို့ပြီးတော့ကိုယ်နိုင်ငံကဘလောက်ပဲကိုကအများကြီးပြန်စုပ်ယူတာပဲဖြစ်ဟိုဖြစ်စေခြင်းပါတယ်အဲ့တော့အားလုံးလေးဟိုစိတ်ဝင်စားရတယ်ဆိုတာသိရလို့အရန်ဝမ်းသာတယ်ဆိုတာလေးပြောချင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာမဟုတ်ကျေးဇူးတင်ပါတယ်ဟုတ်အခုလိုမျိုးပါဝင်ဆွေးနွေးပေးရတဲ့အတွက်ဟုတ်အဲ့တော့ကျွန်တော်တို့နိုင်ငံကခုနပြောလို့ရှိတာတွေကတော့အများကြီးပေါ့နော်တဘာဝ natural resource တွေကတော့ရှိတယ်အဲ့တော့ကျွန်တော်တို့နိုင်ငံမှာခုနလိုဟိုအရင်ခေတ်ကဆိုကျွန်တော်တို့ကျွန်တော်တို့ဒီအင်္ဂလိပ်ခေတ်ကဆိုလဲကျွန်တော်တို့ဒီတပင်ခုံးရင်ဘယ်လိုခုံးမယ်ဆိုစီးမင်းရှိရပါတော့အခုတော့ကျွန်တော်တို့နိုင်ငံမှာအခုလက်ရှိချိန်ထိတော့ကျွန်တော်တို့က natural resource တွေတော့ကျန်နေသေးတယ်ဒါပေမဲ့လည်းကျွန်တော်တို့မြေပုံကနေပြီးတော့ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီ satellite မြေပုံကကြည့်လိုက်မယ်ဆိုရင်အရင်တော့ဆိုကျွန်တော်တို့နောက်မှာရှိတဲ့တရုတ်တို့အိန္ဒိယတို့ကအိန္ဒိယကတော့စိမ့်နေတယ်အခုချိန်ကြီးတရုတ်ကအရင်တော့မစိမ့်ဘူးအခုတရုတ်ကစိမ့်လာနေတယ်
ကျွန်တော်တို့ကအစိမ်းနေနေရောလာတယ်ပေါ့နော်အဲ့တော့အစိမ်းရောလာဆိုတော့ကျွန်တော်တို့ဒီ TikTok header ကရောလာတော့ကျွန်တော်တို့ satellite မမြင်ရဘူးပေါ့နော်အဲ့ဒါလေးတော့ရှိတယ်ပေါ့အဲ့တော့ဘာဖြစ်ကျွန်တော်ရှိတာလေးတွေခုနပြောလို့ဆရာဦးဝင်းသူမျိုးပြောခဲ့သလိုဆရာမဆွေးနွေးခဲ့သလိုမျိုးရှိတာလေးကိုကျွန်တော်တို့ကထိန်းထားဖို့လိုတယ်ပေါ့နော်ဟုတ်အဲ့တော့နောက်ထပ်ကောမေးချင်တဲ့လူရှိသေးလားမသိဘူးဟုတ်မေးချင်တဲ့လူပဲဖြစ်ဖြစ်ဆွေးနွေးချင်တာပဲဖြစ်ဖြစ်ပေါ့နော်ဟုတ်ဟုတ်ကဲ့နောက်ထပ်ရှိသေးလားဟုတ်ဟုတ်ကဲ့ပါဟုတ်အဲ့ဒါဆိုရင်ဟုတ်ကျွန်တော်တို့ဒီနေ့နောက်ထပ်ဒီ audience ဘက်ကလည်းဆွေးနွေးကြမရှိတော့ဘူးဆိုရင်လည်းကျွန်တော်တို့ဒီနေ့အစီအစဉ်လေးကိုဒီလောက်နဲ့ကျွန်တော်တို့ရက်လိုက်ပါတယ်အဲ့တော့ကျွန်တော်တို့အစီအစဉ်လေးရက်ဖို့အတွက်ကိုပေါ့နော်ကျွန်တော်တို့အဆုံးသက်လေးလုပ်ပေးဖို့အတွက်ကိုဆရာမဒီစရိကဆရာမနေယူဖိတ်ခေါ်ချင်ပါတယ်ဟုတ်ဟယ်လိုဟုတ်ကဲ့အဲ့ဒါဆိုရင်ကျွန်တော်တို့ဒီနေ့ပွဲလေးရဲ့အဆုံးသက်ကျွန်တော်ပဲအဆုံးသက်ပေးလိုက်မယ်ပေါ့နော်ဟုတ်အဲ့တော့ကျွန်တော်တို့ဒီနေ့ပွဲမှာကျွန်တော်တို့တက်ရောက်ဆွေးနွေးပေးတဲ့ဆီယမတီတာဆီယမဇင်းတို့နှစ်ယောက်လုံးလည်းကျေးဇူးတင်ပါတယ်နောက်ပြီးတော့ကျွန်တော်တို့ဒီနေ့ပွဲမှာလာရောက်ပြီးတော့တက်ရောက်ပေးတဲ့ကျွန်တော်တို့ဒီ audience တွေအားလုံးလည်းကျေးဇူးတင်ပါတယ်နောက်ပြီးတော့ကျွန်တော်တို့လာမဲ့ကျွန်တော်တို့နှစ်ပတ်တစ်ခါလုပ်တယ်ပေါ့နော်ကျွန်တော်တို့ရွှေတောင်တာကူစင်တာကနေပြီးတော့ဒီကျွန်တော်တို့ရဲ့စပယ်စကားဝိုင်းဆိုတဲ့နာမည်နဲ့ပေါ့နော်အဲ့တော့အဓိကတော့ကျွန်တော်တို့ sustainable ပဲအခြေခံတဲ့စကားဝိုင်းကြီးလောက်တာဖြစ်တယ်အဲ့တော့ကျွန်တော်တို့နောက်ထပ်ပေါ့နော်ကျွန်တော်ရက်ကလေးတော့ကျွန်တော်တို့ confirm တော့မဖြစ်သေးဘူးလာမဲ့အပတ်မှာလည်းကျွန်တော်တို့ဒီ sustainable နဲ့ပတ်သက်ပြီးတော့နောက်ထပ်ရှုထောင့်တစ်ခုပေါ့နော်ဒီနေ့ဆိုကျွန်တော်တို့ financial ရှုထောင့်ကိုပြောသွားတယ်ပေါ့နော်ပြီးခဲ့တဲ့အပတ်ကဆိုကျွန်တော်တို့ unit ပတ်သက်ပြီးဆွေးနွေးတာရှိတယ်အဲ့တော့ကျွန်တော်တို့လာမဲ့အပတ်မှာလည်းကျွန်တော်တို့ဒီစပယ်စကားဝိုင်းပေါ့နော်စပယ်စကားဝိုင်းရဲ့အစီအစဉ်ကိုကျွန်တော်တို့မကြခင်ကျွန်တော်တို့ရဲ့ဒီ LinkedIn YouTube Facebook Instagram ပေါ့နော်ဒီ channel တွေအကုန်လုံးကနေကျွန်တော်တို့ကြီးညာပေးဖို့ရှိပါတယ်ဆိုတော့အဲ့ဒါလေးကိုကျွန်တော်ဒီနေ့ပွဲအဆုံးသက်လေးမှာထည့်ပြောချင်ပါတယ်ပေါ့နော်နောက်ပြီးတော့ကျွန်တော်တို့ဒီအရင်ပွဲတွေပဲဖြစ်ဖြစ်နောက်ကျွန်တော်တို့မကြခင်လုပ်ဖို့plan ထားတဲ့ဒီ workshop လေးပဲဖြစ်ဖြစ်ပေါ့နော်ဒီ sustainable game နဲ့မိတ်ဆက်ပေးမယ့် workshop လေးပဲဖြစ်ဖြစ်ဒါတွေလုပ်တဲ့အခါကျရင်လည်းကျွန်တော်တို့ရဲ့ဒီ communication channel တွေအနေနဲ့ကျွန်တော်တို့ကြီးညာပေးဖို့ရှိရပေါ့နော်ဒါတွေဆိုတာလေးကိုကျွန်တော်ပြောရင်းနဲ့ကျွန်တော်ဒီနေ့အစီအစဉ်လေးကိုဒီလောက်နဲ့ပဲဒီကုန်းချုပ်လိုက်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နော်ဟုတ်ကျေးဇူးတင်ပါတယ်ကျေးဇူးပါ Okay, Jesus bless you.